mingla nya jama arai pe prita mya khmyar di kle nya me pya se yong si si ma chanaw lu di nyin bwa bae phit ni de nyin su si upare mu jan paw su ni jama phit par de dilo su ni de nya ma chanaw lu di 2008 phwe si bon che kan upare ya aw democracy chin sin ya aw chanaw lu lulat swa sanap thauk phaw kwin ko pyu tha de akhwin ye de ko တနည်းအားဖြင့်နိုင်ငံသားတူရဲ့ရပိုင်ခွင့်အခွင့်အရေးတွေကိုကန့်သတ်ချက်တွေရှိနေပြီလားအဲဒီကန့်သတ်ချက်တွေကကျွန်တော်တို့ဒီကျွန်တော်တို့မကြာခဏတွေ့မြင်နေရတဲ့ကျွန်တော်တို့အလုံးသမား debate တွေနောက်တစ်ခါကျွန်တော်တို့လူခွင့်ရေးလှုပ်ရှားမှုတွေနိုင်ငံရေးတကြွလှုပ်ရှားသူတွေရဲ့ဆန္ဒထုတ်ဖော်မှုတွေအပေါ်မှာဘယ်လိုသက်ရောက်မှုတွေရှိလာမလဲဘာကြောင့်အစိုးရကအခုလိုမျိုးတဆင့်ထိုးဒီကန့်သတ်လိုက်တာလဲဆိုတဲ့အပေါ်မှာကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ကျွန်တော်နဲ့အတူ studio ထဲမှာရှိနေသူတွေကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံလုံးဆိုင်ရာလူ့သမားသတ်မှတ်ကများအဖွဲ့ချုပ် CDUM ရဲ့လက်ထောက်အထွေထွေတွင်းမှုမဖြိုးစန္ဒာဆိုဖြစ်ပါတယ်။နောက်တူကတော့ကျွန်တော်တို့ဟိုဘက်ဆုံးမှာထိုင်နေတဲ့တယောက်ကတော့ပန်မြန်မာအဖွဲ့ရကိုဟန်စော်ဖြစ်ပါတယ်။နောက်တယောက်ကတော့ကျွန်တော်တို့နိုင်ငံရေးတကြွလှုပ်ရှားသူကဗျာဆရာမောင်ဆောင်ကားဖြစ်ပါတယ်။အားလုံးမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။မင်္ဂလာပါ။ကျွန်တော်တို့ဥပဒေအစ်စ်တိုးမဲ့မူကျန်းဥပဒေတွေကဒီကိစ္စတစ်ခုချင်းကိုကျွန်တော်တို့မဆွေးနွေးခင်မှာကျွန်တော်တို့လက်ရှိကျွန်တော်တို့ဖြစ်နေတဲ့လွတ်လပ်စွာထုတ်ပေါ်ခွင့်နဲ့ဆက်ဆက်တဲ့ဒီမိုကရေစီအခွင့်အရေးနဲ့ဆက်ဆက်တဲ့ကျွန်တော်တို့အခြေအနေကိုကျွန်တော်တို့သိကြပါတယ်။ဒါကြောင့်ဒီကနေ့အခြေအနေမှာကျွန်တော်တို့အလုံသမားတွေနောက်တစ်ခါနိုင်ငံတကြွလှုပ်ရှားသူတွေနောက်တစ်ခါကျွန်တော်တို့ဒီလူခွင့်ရေးလှုပ်ရှားသူတွေကကျွန်တော်တို့တချို့ဆိုရင်ပုံမှန်ဒီဟိုပုံမှန်တချို့နဲ့ကျွန်တော်တို့ရေးခံတာရှိတယ်ဥပမာတောင်တုံးလယ်သမားတွေမန္တလေးဘက်မှာဆိုလို့ရှိရင်နောက်တချို့ပုံကိုယ်တွေလည်းကျွန်တော်တို့အရေးယူခံတာအရေးယူမခံတာပဲနဲ့အပြင်မှာလွတ်နေကြတဲ့သူတွေလည်းကျွန်တော်တို့တွေ့မြင်နေရတာရှိတယ်။ဒါကြောင့်လက်ရှိအခြေအနေကိုကျွန်တော်တို့လောလောဆယ်ဆန္ဒထုတ်ဖော်ခွင့်နဲ့ပတ်သက်တဲ့အခြေအနေကိုဟိုဘလောက်တင်းကြတယ်လဲဘလောက်ခက်ခဲတယ်လဲဆိုတာအရင်ဦးဆုံးကျွန်တော်တို့ပြင်ဆင်ချက်ကိုမသွားခင်ဆွေးနွေးပေးပါအောင်ကိုဝန်ဆောင်ကစပြီးတော့ဆွေးနွေးပေးပါဟုတ်ကဲ့ကျွန်တော်တို့လောလောဆယ်ရေးသားထုတ်ဖော်ပြောဆိုခွင့်ပေါ့နော်အဲလောလောဆယ်ရေးသားထုတ်ဖော်ပြောဆိုခွင့်ကနိုင်ငံတကာမှာဘလောက်တိုင်းတာတည်ရှိလဲဆိုတော့ဟာတိုင်းတာတဲ့အချက်တည်ရှိပါပထမဆုံးကကျွန်တော်ဥပဒေနဲ့တိုင်းစားတယ်တိုင်းတာတယ်ပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေကစပြီးတော့တိုင်းတာတယ်နောက်ပြီးတော့တည်ဆဲဥပဒေနဲ့တိုင်းတာတယ်ပေါ့နော်အဲ့တော့ဒီဥပဒေတွေကိုကျွန်တော်တို့ကတီဇဲဥပဒေတွေကိုတုံးသက်လေ့လာကြည့်ရကူပါအဲ့ညှုံးကိန်းနေတိုင်းတာတဲ့အခါမှာအမတန်အားနှချက်ရှိနေဆိုအခုချိန်ထိဒီနေ့ချိန်ထိကျွန်တော်တို့တွေ့နေရတော့ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီဥပဒေတွေအကောင့်ထဲပေါ်တဲ့အပိုင်းပေါ့နော်အကောင့်ထဲပေါ်တဲ့လုံထုံးလုံကြီးတွေကိုကျွန်တော်တိုင်းတာတယ်ပေါ့နော်အဲ့လုံထုံးလုံကြီးနဲ့တိုင်းတာအချက်တွေနဲ့ပြန်ကြည့်လို့ရှိလို့ရှိရင်လည်းကျွန်တော်တို့ကလောလောဆယ်ရေးသားထုတ်ဖော်ပြောဆိုခွင့်ကိုယနေ့အချိန်ထိအဟံအတားဖြစ်နေတုံးဆိုတာကျွန်တော်တို့တွေ့နေရတော့မယ်ဖြစ်တာပေါ့နော်နောက်တစ်ခုကကျွန်တော်ဗာနဲ့တိုင်းတာလဲဆိုရလက်ဆိုင်ရညှုံးကိန်းနေပေါ့အော်ရလဆိုင်ညှုံးကိန်းနေရတော့ဒါထင်တာမြင်တာရှိတဲ့ကိစ္စတွေပေါ့နော်အော်ဒီနေ့လိုဥပဒေဒီဟာအရေးသေးမပြည့်တဲ့ဥပဒေတွေကန့်သက်ထိချုပ်မဲ့ဥပဒေတွေအရှိုးရှိုးထွက်လာတယ်လည်းကျွန်တော်တို့တွေ့ရတယ်ဒါတော့အကောင့်ထဲပေါ်နေတဲ့အခါမှာလည်းအိမ်ညှုံးကိန်းနေလည်းမကိုက်ညီဘူးဆိုတာတွေ့ရတယ်ပေါ့နော်ဒါကြောင့်မို့ဒီ၃ချက်နဲ့ကျွန်တော်တို့တိုက်တာလိုက်မယ်ဆိုရင်ဥပဒေလုံထုံးလုံကြီးဆိုင်ရာရလဆိုင်ရာ၃ခုနဲ့တိုက်တာလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာရှိနေတဲ့လွတ်လပ်စွာရေးသားထုတ်ဖော်ပြောဆိုခွင့်ဆိုတဲ့ဥစ္စာကအဟံအတားအနှောက်အယှက်တွေကန့်သက်မှုတွေများစွာရှိနေတုံးဆိုတာငင်းမရတဲ့အခြေအနေတခုလို့ကျွန်တော်အနေနဲ့တုံ့သက်ချင်ပါတယ်ခင်ဗျဟုတ်ကဲ့ကိုဆောင်ကောက်မေးချင်တာကျွန်တော်တို့မပြင်းခင်ဒီငိမ့်စုစီဥပဒေကိုအခုလွတ်တော်မှာဒါစပြီးတော့မှမူကျန်းနေနဲ့စပြီးတော့တိုင်းပြည်ကိုအသိပေးတဲ့အဆင့်မဲ့ရှိသေးတယ်ငကိုရှိခဲ့တဲ့ဥပဒေရတော့မှကျွန်တော်တို့ကန့်သက်မှုတွေရှိတယ်ကန့်သက်တယ်ဆိုတာဥပဒေရကန့်သက်လာတာပေါ့နော်ဥပဒေရကန့်သက်တဲ့အခါမှာဒီစန္ဒပြလို့သူတဲ့လူတွေကသူတို့ပြချင်တဲ့နေရာမှာပြလို့မရဘူးနောက်တစ်ခါသူတို့ဟိုဘယ်လိုခေါ်မလဲလူဝင်အားရရောသူတို့ဟိုလုံးချင်တယ်လို့လုံးလို့မရဘူးဆိုတော့ကမှကန့်သတ်မှုတွေကတော့အမျိုးမျိုးရှိတယ်ပေါ့နော်အခုလက်ရှိအခြေအနေမှာအခြေအနေမှာဘလောက်အကန့်အသတ်ကြီးတယ်လဲဘာတွေဖြစ်နေတယ်လဲဆိုတော့ကိုစောင်းကဘလို့သိထားလဲဆွေးနွေးပါဟုတ်ဟိုပါဟိုအခုပြောကြတာလက်တလောအခြေအနေဟောဥပဒေမပြင်းစင်အခုကပိုတင်းကျထားတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့မပြင်းစင်ရတဲ့ဥပဒေမှာဆိုကျွန်တော်တို့ဟိုမြတ်သွားဖြင့်အချက်၃ချက်ပြောထားတာရှိတယ်အဲပြင်ရမယ့်အချက်တွေပေါ့အထူးဖြင့်ပေါ့နော်ဆိုတော့ဥပဒေထဲမှာဘယ်လိုလဲဆိုတော့ကျွန်တော်တို့ဆန္ဒပြခြင်းနဲ့ဆိုရင်အဲ့ဒီဆန္ဒပြမဲ့ဥဆောင်တဲ့ပုဂ္ဂိုလ်ပေါ့နော်တယောက်ဆိုတယောက်နှစ်ယောက်ဆိုနှစ်ယောက်အစုအဖွဲ့ဆိုအစုအဖွဲ့အဲ့ဒီအဖွဲ့အားလုံးရဲ့ဒီကိုယ်ရေးအချက်လက်တွေအားလုံးတောင်းခံတာရှိရသူရဲ့ဒီဘယ်လိုအကုန်လုံးဟိုဒီမှတ်ပုံနဲ့အမှတ်တို့သူရဲ့နေရက်လိပ်စာတို့စသဖြင့်အကုန်လုံးကိုဟိုအကူရေးအချက်လက်တွေတောင်းခံတာတခုရှိရပြီးတော့ကျွန်တော်တို့ဆန္ဒပြတဲ့အခါအကင်ဆောင်မဲ့ poster တွေ poster တွေမှာဘာရေးမလဲအဲ့ဒါပြီးတော့နောက်ဆုံးပြီးဘယ်လောက်ထိလဲဆိုတော့ကျွန်တော်တို့ sound box ဒီအတန်စနစ်သုံးမယ်ဆိုရင်တော့မှ sound box တော့မှသူရဲ့ကန့်သက်ချက်ရှိတယ်အဲ့လောက်ဒီကိုကျွန်တော်တို့ကတွားရတယ်နောက်တစ်ခါကျတော့ပါဝင်မဲ့လူကြီးရေးအတွက်တကယ်လို့ကျွန်တော်တို့က200တင်ထားပြီးတော့လူတူကနေပြီးတော့ဒီဟာကိုထောက်ခံတယ်သူတို့ကိုယ်တိုင်လည်းပါခြင်းလဲဆိုလမ်းလူတွေဝင်ပါရင်လည်းကျွန်တော်ပြော200တက်ကျော်သွားရင်ကျွန်တော်တို့အရေးယူခံရနိုင်မယ့်အခြေအနေရှိပြန်တယ်ဆိုတော့အဲ့ဒီဟာတစ်ခုရဲ့နောက်တစ်ခါကျတော့ကျေကျော်တန်တွေပေါ့ကျွန်တော်အထက်မှာဘာတွေអော်မလဲပေါ့အဲ့ဒီអော်တဲ့အတန်တွေပေါ့ကျွန်တော်ကတင်ပြရတယ်အဲ့တော့ဒီကြတာကတော့အဲ့ဒီ
ဟုတ်ပါတယ်အတန်နေဟာဒီဆိုတာအစိုးရနဲ့ပြဿနာဖြစ်လာနေတဲ့ကိစ္စတွေအစိုးရကိုကျွန်တော်ဝေဖန်ပြောကြားတဲ့ကိစ္စတွေဆိုရင်အဲ့ဒီမှာရင်ကျွန်တော်ကခုမြုံမြင့်ကိစ္စမှာရင်ပြဿနာတန်းနိုင်တဲ့အခြေအနေရှိတယ်ပေါ့နော်အဲ့ဒါတစ်ချက်ပြီးတော့နောက်တစ်ခါကျတော့ကျွန်တော်ရေစကန်ဒီအထူးပြင်ကျွန်တော်ကမြတ်တော်အဖြစ်ခြံနှက်ပြရတယ်ဆိုရင်ဒီကျွန်တော်ရေဟိုတမျိုးနေရာနေတမျိုး
ဆိုတော့အဲ့တော့ကျွန်တော်တို့ကအဲ့ဒီကံပေါင်းဘက်ကိုသွားမယ်ဆိုရင်တော့မှမြို့နယ်နှစ်မြို့နယ်ဖြစ်နေတဲ့ပုံစံဖြစ်တယ်အဲ့တော့ကျွန်တော်တို့ကတစ်မြို့နယ်ကိုအရင်တင်ပြီးတော့အဲ့ဒီမြို့နယ်တွေမဟုတ်ဖဲနဲ့အဲ့ဒီကျွန်တော်တို့ဖြတ်တန်းသွားလာရင်မဲ့တခြားမှာရှိတဲ့ဒီမြို့နယ်တွေအားစဒီလိုပုံစံပြန်တင်ရတာဖြစ်တဲ့အတွက်ဒီဆန္ဒဆန္ဒပြကျင်တဲ့သူတွေအတွက်ဟိုပြီးတော့ရှုပ်ထွေးခက်ခဲတဲ့အခြေအနေတစ်ခုရှိတယ်အဲ့ဒါအပြင်နောက်တစ်ခုကျတော့ကျွန်တော်တို့ဒီနိုင်ငံရေးအခြေအနေကိစ္စတွေမှာတစ်ခါတည်းမှာချောင်းတခင်ဆန္ဒပြတဲ့ကိစ္စတွေရှိလာနိုင်တယ်။ဟိုမှာအရေးတကြီးပေါ့နော်ကျွန်တော်တို့အားချင်းကျွန်တော်တို့နိုင်ငံဘက်ကဒီပြည်သူဘက်ကနေပြီးတော့ချက်ချင်းတုံ့ပြန်မယ်ချက်ချင်းသူရဲ့ဆန္ဒကိုထုတ်ပြန်ရမယ်ဆိုတဲ့အခြေအနေမျိုးမှာကြာရင်အဲ့လိုချောင်းတခင်ဖြစ်ပေါ်လာတဲ့ဆန္ဒပြမှုတွေကိုကြာတော့ဟိုစီမံပေးထားတဲ့ဒီချွင်းချက်ပုံစံမျိုးဥပဒေထဲမှာမပါရှိဘူး။အဲ့ဒီဟာတွေကိုကြာတော့တကယ်ထည့်သွင်းပြထမ်းရမယ်ဆိုတဲ့သဘောတော့ရှိတယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော်မဆက်ခင်မှာမဆန္ဒရှိမဆက်ခင်မှာကျွန်တော်မေးချင်တာခဏချောင်းတခင်ဆန္ဒပြဖို့လိုအပ်လာတယ်ဟုတ်ကဲ့နိုင်ငံရေးရတော့လောကောင်းခုရတော့လောကောင်းရုပ်တရက်ဆန္ဒပြဖို့လိုအပ်လာတယ်ဆိုရင်အခုမပြင်သေးတဲ့ဥပဒေဒီငင်းစုစီမပြင်သေးတဲ့ဥပဒေမှာ48နာရီဆိုပြီးပါတယ်အဲ့48နာရီတော့ပြင်ထားတာမတွေ့ဘူးဟုတ်ကဲ့48နာရီဆိုနှစ်ရက်ပေါ့နှစ်ရက်ကလုံလောက်တဲ့အတိုင်းတာလာဘလောက်တိုင်းတာအထိမြ мян ဆန်းဆန်းတောင်းသက်ဆိုင်ရာတောင်းရှိတဲ့ရဲစခန်းတော်လောကောင်းအုပ်ချုပ်ရေးတော်လောကောင်းသူတို့ဘက်ကပြန်ပြီးတော့ခွင့်ပြုချက်ပေးခြင်းမပေးခြင်းကိုအကြောင်းပြတဲ့အခါမှာကျွန်တော်ချောမွေ့မှုရှိလားဘလောက်တိုင်းတာအထိဒီဥပဒေကလက်တွေ့နဲ့ကဲညီတယ်ဟုတ်ကဲ့ဆိုတော့ဟိုအဓိကတော့48နာရီလို့ပြောတာကကျွန်တော်တို့48နာရီကြိုတင်ရမယ်လို့ပြောတာအဲ့တော့အဲ့ဒီမတင်ခင်ကျွန်တော်ပြင်ဆင်မှုက2ရက်လောက်ရှိတယ်ကျွန်တော်ကချက်ချင်းဒါဖြန်းနှံပြောင်းလို့ချက်ချင်းဖြစ်လို့မရအောင်အဲ့မှာဘာတွေပြောမလဲအဓိကဘယ်အချက်တွေပါမလဲစသဖြင့်ကျွန်တော်တို့အစည်းအဝေးတွေသွားထိုင်ရတာတွေရှိမယ်နောက်တစ်ခုကကျတော့ဒါဆုံးဖြတ်မယ်ဟုတ်ကဲ့ဆာရဲဆာရဲနေပြီးတော့ဒီကျွန်တော်လူဘယ်လောက်ပါမလဲဘယ်သူတွေပါမလဲဘယ်အချက်ကိုကျွန်တော်ကတောင်းမလဲစသဖြင့်ဆုံးဖြတ်ရတဲ့အပိုင်းတွေရှိရဘယ်သူကမှတယောက်ထည့်ရနေလို့မရဘူးပေါ့နော်ဒါအစုအဖွဲ့နဲ့လိုရတာဖြစ်တဲ့အတွက်ဆိုတော့အဲ့လိုအခြေအနေမျိုးကြတာကျွန်တော်ပြောချင်တာကကျွန်တော်တို့ပြပွဲတစ်ခုဖြစ်ဖို့ဆိုအနည်းဆုံး4ရက်ကနေ5ရက်တာတော်တော်ကြီးကိုမြန်မြန်ဆန်ဆန်ယူတဲ့အချိန်ကြီးအဲ့တော့ပြောနေတာကသူတို့ကဒီမြန်မြန်ဆန်ဆန်ဒီ48နာရီမဟုတ်ဖ ೇನೆ ဟိုမှာတင်ပြပြီးတော့ဒီနေ့ဟို22ဟိုဘာပဲ24နာရီလောက်ရှော့ရင်ဆိုရင်လည်းမဆိုးဘူးဒါအဲ့လိုမျိုးပေါ့ဒီနေ့တင်ရင်နောက်နေ့ပြရဲဆိုရင်တော့ဒါမဆိုးတာဘူးဆိုတာမျိုးတင်ပြီးရောဘယ်နေ့ကြာလဲပြန်ကြတတ်တာဟိုဥမာပြန်မြပေါ့နော်ဟုတ်များသောအားဖြင့်ကျွန်တော်တို့ကဒီကျွန်တော်တို့လုပ်ခဲ့တဲ့ဟာတွေတော်တော်များများပေါ့နော်ဘက်ကနေပြီးတော့ computer ရမရအကြောင်းပြန်တာအကြောင်းပြန်တာ48နာရီပေါ့နော်ဒါဟိုပါဆို48နာရီဆိုတော့ကျွန်တော်48နာရီပဲကြိုတင်တာပဲအဲ့တော့တခါလေကျတော့48နာရီလောက်ပဲကတ်တင်လို့ကျွန်တော်အားလုံး radio လည်းဒီဘက်ကလှုပ်ထားပြီးဆန္ဒပြခါနီးကြမှာပဲအဲ့ခုမကြောက်ဆိုတဲ့အပိုင်းကြီးလည်းရှိလာပြန်ရောအဲ့တော့အဲ့မှာလည်းပြဿနာတက်တယ်ပေါ့ချက်ချင်းအဲဒီဥမာဒီအထူးသဖြင့်တော့ဒီဟာနဲ့ပတ်သက်ပြီးတော့ဆန္ဒပြခွင့်နဲ့ပတ်သက်ပြီးတော့ဆုံးဖြတ်ပိုင်ခွင့်ဟာဒီဆိုတော့မြို့နယ်ရဲတပ်ဖွဲ့မှုဆိုတဲ့ရဲတပ်ဖွဲ့မှုကပဲအပြည့်အဝပေးထားတာအကောင်းဆုံးပဲသူကြတော့အဲ့လိုမဟုတ်အစင်းစင်းပြန်တင်ပြပြီးတော့ဒါတွေကိုစစ်ဆေးတာပါတွေလုပ်တဲ့အတွက်အဲမြို့နယ်ရဲတပ်ဖွဲ့မှာအပြည့်အဝအာဏာမရှိတဲ့ပုံစံမျိုးဖြစ်ပြီးတော့ချက်ချင်းမဆုံးဖြတ်နိုင်တဲ့ပုံစံလို့ကျွန်တော်တို့မြင်နေပြန် Okay ကျွန်တော်တို့ဒီဆန္ဒပြမှုတွေအများဆုံးကတော့ဒါပထမဦးဆုံးအတွက်ကြည့်ရင်အလုပ်သမားတွေပဲเนาะကျွန်တော်တို့လိုင်းတိုင်းဆက်မှုဇုံဆက်မှုဇုံပေါင်းများစွာမှာပြဿနာတွေကမပြီးနိုင်ဘူးဆိုတော့အဲ့ဒါဒီကျွန်တော်တို့အခုဟိုဆိုပြထားတဲ့မူကြမ်းမတိုင်ခင်အခြေအနေအခုလက်ရှိဖြစ်နေတဲ့အခြေအနေမဘလောက်တိုင်းတာဒီလွယ်ကူတယ်ခက်ခဲတယ်ဆန္ဒပြတဲ့အလုပ်သမားတွေအတွက်ဟုတ်ကဲ့အခုပဲကိုဝင်းနိုင်ရနေပြီးတော့ပြောတယ်ဒီဆန္ဒပြတဲ့နေရာမှာအလုပ်သမားတွေအများဆုံးပေါ့နော်ဒါကြောင့်ကျွန်မလည်းနည်းနည်းလေးအဲ့စကားလုံးကျွန်မမဖြေခင်ပါအရင်ပြောချင်တယ်ဆိုတော့ပုံမှန်အဖြစ်ကျွန်မတို့ပြည်သူလူထုထင်နေတာအဆိုးရရထင်နေတယ်လှုပ်ရှင်နေထင်တယ်ကျွန်မတို့လုပ်သမားတမကတွေကလူစိုးတွေလို့ဖြစ်နေအမြဲတမ်းဆန္ဒပြနေတယ်ပေါ့နော်တပိတ်ပေါက်နေတယ်ဆိုတော့ဒီမှာကျွန်မတို့ပြောချင်တယ်အရှိမတဆင့်ခံချင်တယ်ကျွန်မတို့ကဆန္ဒမပြခင်တပိတ်မပေါက်ခင်ကျမတို့အလုပ်ရှင်တွေပဲဖြစ်ဖြစ်အစိုးရတွေပဲဖြစ်ဖြစ်ကျမတို့တန်းတိုင်းဆုံးညှိနှိုင်းမှုကြိုးစားတယ်ညှိနှိုင်းမှုကြိုးစားတယ်မရတဲ့အတွက်ကြောင့်မို့လို့ကျမတို့ညှိနှိုင်းရေးလုပ်ငန်းစဉ်မှာကျမတို့ရန်ခတ်ခဲ့တယ်ကျမတို့ရဲ့ကောင်တာဘတ်တွေဒီအတ္တိတူပေါ့နော်စိတ်နေစိတ်ထားမပြောင်းနိုင်ဘူးနိုင်ငံပြုပြင်သွားလို့ရမှာအဲ့လိုအခြေအနေမျိုးမှာကျမတို့ကညှိနှိုင်းမှုကြိုးစားတဲ့အချိန်မှာမရလို့ကျမတို့အလုပ်သမားတွေဒီဆန္ဒပြတာကိုရွေးချယ်ကြတယ်တပိတ်မောက်တာကိုရွေးချယ်ကြတယ်ဒါတပိုင်းပေါ့အဲ့တော့ဆန္ဒပြတာဆိုလိုချင်တာဒီစစ်ရုံလေးဦးနေထဲမှာရှင်းကျင်တယ်မရတဲ့တော့ပြင်ရောက်လာဒါကဟိုစစ်ရုံအဆင့်ကိုပြောပြတာ national level မှာလည်းထုံတိတူပဲမျိုးသားရေးအဆင့်မှာနိုင်ငံတော်တစ်ခုရဲ့အလုပ်သမားကြီးရတဲ့တဆိုင်တဲ့မူတွေကိုကျွန်တော်ပြောချင်တယ်ဒါမှမဟုတ်ကျွန်တော်တို့တစ်နှစ်လောက်အတွင်းမှာကျွန်တော်တို့ပြောမှဆိုလို့ရှိရင်မူတစ်ခုကိုကျွန်တော်တို့စူးစမ်းကြည့်တယ်
အချိန်လေးခါပြောတယ်ဒါမှမဟုတ်တော့ခုနကမပြောင်းလဲဘူးမပြောင်းလဲတဲ့အခါမှာကျမတို့ကလူတို့ရဲ့ဒါစိတ်ဝင်စားမှုကိုယူဖို့ဒါထောက်ခံအားပေးမှုကိုယူကျမတို့ကဒါစူးစမ်းကြရတာဖြစ်တယ်ဆိုတော့ဒီအပိုင်းကိုကျမပြောချင်တယ်ပေါ့နော်ဒါမဖြစ်မနေကျမတို့ဒီနောက်ဆုံးမှရွေးချယ်ရတယ်ဆိုတဲ့အနေနဲ့အောင်ပြောချင်တယ်ဒါတစ်ခုနောက်တစ်ခုကကျမတို့မှာပုံမှန်မတူတာကတခြားပြည်သူလူတို့လောကမှာမဟုတ်တဲ့ပြည်သူလူတို့မှာသူတို့ကငိမ့်စုစီကိုသူတို့ကရက်ဒီအချိန်တွေကိုသူတို့အပြည့်အဝသုံးနိုင်တယ်ဒါကျမတို့အလုပ်သမားမှာကျတော့ right to strike နဲ့right to ကျမတို့က demonstration နဲ့မတူကျမတို့မှာအကန့်အသတ်ဖြစ်တယ် right to strike ဆိုတော့ကျမတို့တပိတ်မောက်ခွင့်ပေါ့တပိတ်မောက်ခွင့်ဆိုတော့ကထုတ်လုပ်မှုကိုရက်လိုက်တာရက်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့အလုပ်ချိန်တွေမှာအလုပ်ပိတ်ရအဲအလုပ်ပိတ်ရမဟုတ်တော့အလုပ်ချိန်တွေမှာကျမတို့ကတကယ်လို့တော်လုံးလိုက်တယ်ဆိုရင်ကျမတို့ကအဲ့ဒါ right to strike နဲ့တွားကြီးတယ်။ကျမဥမာဆိုပါဆိုငိမ့်စုစီကိုကျမတို့ကလုတ်ချင်တယ်။နိုင်ငံအဆင့်မှာကျမတို့ကလုတ်ချင်တယ်ဆိုရင်ကျမတို့ပိတ်ရကိုပဲအလုတ်ချိန်မဟုတ်တော့အလုတ်ကိုပဲကျမတို့လုတ်လို့ရတယ်။အလုတ်သမားဖြစ်နေတဲ့အကြောင်းကိုတကယ်လို့အလုတ်ချိန်ဖြစ်သွားတယ်အလုတ်လုတ်တဲ့ရက်ဖြစ်သွားတယ်ဆိုကျမတို့ right to strike နဲ့တွားကြီးတယ်။တပိတ်မောက်ခွင့်နဲ့ကျမတို့တွားကြီးတယ်။ဘာဖြစ်လို့ဆိုတော့ကျမ production ထုတ်လုပ်မှုရလိုက်တာဖြစ်တဲ့အကြောင်း။ဒါဆိုရင်ဒါလို့ပါးရဲ့ဘက်ကမှားတယ်။ကျမတို့သမားကြီးကကျမတို့ကပို့ပြီးတော့အကန့်အသတ်ပို့ဖြစ်တယ်ငိမ့်စုစီကိုကျင့်သုံးမယ်ဆိုရင်ဒါကိုကျမတို့ဥမာတစ်ခုပြောပြချင်တယ်နောက်တစ်ခါကျတော့ဒါတော်တော်များလည်းသိကြမှာပါ2018ခုနှစ်မတ်လ26ရက်နေ့မှာကျမတို့ဒီမြန်မာနိုင်ငံလုံးဆိုင်ရာလုံခြုံရေးသမဂ္ဂအဖွဲ့ချုပ်ကနေပြီးတော့ကျမတို့ဒီအများပြည်သူအလုပ်ပိတ်ရက်ကိုရှော့ချဖို့အာအစိုးရကစူးစမ်းလို့ကျမတို့ကဒီဟာကိုသမဂ္ဂတွေကိုမဖိတ်ခေါ်မညှိနှိုင်းတဲ့အတွက်ကြောင့်မလို့ကျမတို့ဒါဆန္ဒထုတ်ဖို့ပဲအဲ့ထုတ်ဖို့တော့ကျမတို့သွားပြီးတော့ဒါသွားတင်တာပေါ့ကျောက်တရားမြို့မှာသွားတင်တယ်သွားတင်တော့ဘာအခက်ခဲတွေ့ရလဲဆိုဒီကိုပြောသလိုပဲကျမတို့က48နာရီလို့ပြောရမယ်ရှေ့မှာအများကြီးပဲကျမတို့အစည်းအဝေးမီတင်ထားရတယ်။ဒါကိုသဘောတူလားမတူလားဒါတွေကိုကျမတို့တက်မှတ်ကတွေတင်ထားရတယ်ရှိတယ်။ကျမတို့ပုံစံနဲ့ကျမတို့ membership ပုံများတယ်။ဟုတ်ကဲ့ membership ပုံများဆိုတာတိုင်းနဲ့ပြည်နယ်ရသူတွေ national level ဖြစ်တဲ့အတွက်ကြောင့်မလို့တိုင်းနဲ့ပြည်နယ်ရသူတွေကိုကျမတို့စုစည်းရတယ်မီတင်ထားရတယ်ဒါတစ်ချက်။ပြီးအစည်းအဝေးဆုံးဖြတ်ချက်ပါမှကျမတို့ဒါကလည်းလုပ်ပါလေတင်ရတယ်။အဲတင်ရတယ်အစည်းအဝေးဆုံးဖြတ်ချက်ပါပါရတယ်။ဒါကြောင့်ကျမတို့အစည်းအဝေးခေါ်ရတယ်အစည်းအဝေးဆုံးဖြတ်ချက်ကိုယူရတယ်ပြီးရင်ကျမတို့ခုနလိုကိုရေးအချက်လက်တွေပေါ့နော်ဥဆောင်မဲ့သူတွေဟောပြောမဲ့သူတွေဟာကျမတို့အကုန်လုံးတင်ရတယ်။နောက်တစ်ခုနောက်တစ်ခုကဒီဆရာပြောသလိုပဲပစ္စည်းအသုံးပြုမှုပေါ့။အခုကျမအခုအတန်ဝေးနေတယ်။ဘာဖြစ်လို့လဲဆိုမနေ့ကကျမတောင်ကူလေသမားနေမှာကျမတို့ဒီတောင်ကူလေသမားတွေအတွက်ကိုကျမတို့ဒီကြွေးကြော်တန်းတွေပြောတဲ့အချိန်မှာဒီပစ္စည်းသုံးရတဲ့ဟာအကန့်အသတ်ဖြစ်တဲ့တကြောင်မလို့ကျမတို့ online သုံးခွင့်ရတယ်ပေါ့။ online ဆိုတော့ကျမအတန်ချေတဲ့သူဒါပေမဲ့အဲ့တော့ကပဲကျမဒီလူတင်ရအောင်ပဲကျမဒီအတန်ကလှချုံခဲ့ပဲကျမအလုပ်သမားတမကတွေကစုဖွဲ့ပြီးကျမတို့ဆန္ဒဖော်ထုတ်လို့မယ်ဆိုကျမတို့လူ4000 5000နောက်ဆိုပုံများလာလို့ရှိတယ် membership ပုံများလာတယ်ဖွဲ့ဝင်ပုံများလာတယ်ပုံများလို့ဒါဆိုရင်ကျမတို့ကဒီလူတို့ကိုကျမတို့ပြောမယ်ကျမတို့ဒီပစ္စည်းနဲ့ဘယ်လိုလုပ်မလဲပေါ့ဆိုတော့ဥပဒေကန့်သတ်ထားတဲ့အထက်မှာပါခါလာတာပေါ့ကျမတို့စုနေမှာလည်းထုံနည်းတို့ပဲစုနေမှာတော့ကျမတို့ဒီဗန်မာပြန်လို့လာပန်းချက်ရှိမှာကျမတို့ဆန္ဒထုတ်ပေါ်တော့ဆိုရင်လူကျမတို့အားလုံးက5000နဲ့စုဖွဲ့တယ်အဲ့မှာကျမတုံးတဲ့အချိန်မှာလူ1000လောက်ကိုပဲကျမတို့ရဲ့အဲပြောတဲ့မိန်ဟောပေါ့နော်အရှိအမိန်ခွန်းပြောတဲ့သူက1000ကပဲအတန်ကိုနှွားချုံမှုရှိတယ်။ကြံတဲ့သူတွေဆိုအချမ်းတွေဆိုမကြားရတော့ဘူး။အဲ့တော့ဘာဖြစ်လဲဆိုတချို့စီကန်းထိသိမ်းရေးတဲ့အများပြည်သူတွေတော့ထိခိုက်မဲ့ဟာမျိုးဆိုကျမတို့ချက်ချင်းအချိန်နဲ့တပြေးညီပြောတာဒါတွေကိုမလုပ်ကြပါနဲ့။ဒါတို့ကအချမ်းနိုင်မကြားနိုင်ဘူး။ online လေးပဲသုံးနေပြီ။ online လေးပဲသုံးနေပြီ။ဒါကြောင့်မလို့ဒါတွေကိုပြန်စင်းသားတင်တယ်ပေါ့နော်။လက်တွေ့မြေပြင်ချင်းဒီမှာဒါတွေကမကိုက်ညီရတာ။နောက်တော့ကျွန်တော်မကြာသေးမိကပဲဒီကျွန်တော်ဖေဖော်ဝါရီလ25ရက်နေ့ကနေပြီးတော့ကိုကာကိုလာပေါ့နော်စက်ရုံကိုကျွန်တော်ကျွန်တော်ကြာငေးစုစီကျွန်တော်တို့တင်တယ်တင်တဲ့နေရာမှာကိုကြီးတို့ပဲပေါ့နော်တကယ်အချိန်နဲ့တပြေးညီ brand တစ်ခုကနေပြီးတော့ကျွန်တော်ဒီနိုင်ငံမှာရှိတဲ့မြန်မာနိုင်ငံရဲ့ management စီမံခန့်ခွဲသူပြချင်တယ်ဆိုတာထက်ကိုဒါကတကဘာလုံးဆိုင်ရဲ့ brand ဖြစ်တယ် brand ဖြစ်တယ်ဆိုတော့တကဘာလုံးဆိုင်ရဲ့ brand ကိုကျွန်တော်ပြောချင်တယ်နိုင်ငံခြားသားတွေဆိုတော့ကျွန်တော်တကဘာလုံးကိုကာကိုလာဒီကောင်ကစားသုံးတဲ့သူကတကဘာလုံးကစားသုံးတာဆိုအဲ့လိုနေရာမျိုးမှာလူလူစိတ်ဝင်စားတဲ့ကျမတို့ဆွဲဆောင်မှုကိုယူရတဲ့အနေအထားမျိုးမှာကျွန်တော်ပွားလျှောက်တယ်။ဆွဲဝဲရှိမှပြကျင်တယ်။ပြကျင်တဲ့အချိန်မှာပြောတဲ့အချိန်မှာဒီကျမတို့ဒီမြို့နယ်အစင်းကလက်ခံပြီးတော့ရန်ကုန်တိုင်းဒေသအစိုးရကညွှန်ကြားချက်ထွက်လာတယ်။ကျမတို့ဒီခွင့်ဟိုဒါတော့ခွင့်ပြုချက်တောင်းခံစရာမလိုဘူးနော်။အတိပေးကြောင်းကြားဖို့နေရ။ဒါပေမဲ့အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုကျမတို့မနက်ဖြန်လူဆန္ဒပြဆန္ဒထုတ်ပေါ်မယ်ဆိုတဲ့အချိန်မှာညကြတော့မှကျမတို့ရှီကိုစာရောက်လာတာကအဲ့ဒီနေရာမှာဆက်ရုံရှိမှဆန္ဒထုတ်ပေါ်လို့မရဘူး။ကျမတို့ဘယ်ကိုပို့လိုက်လဲဆိုလို့ရှိရင်မော်ဘီဒီဘောလုံးကိုပို့လိုက်အဲ့ဒီဘောလုံးကဆိုလို့ရှိရင်လူတော်အောင်အသုံးမပြုဘူးမျက်ရည်ဆိုတာကျမတို့ခါလို့ရှိတယ်မရှင်းတော့မွေရည်ရဲ့ဆက်ကျမတို့ရှိနိုင်တယ်အဲ့ဒီနေရာမှာကဲမွေပေါ့ရင်ဘသူကဝယ်ပေးမှာလဲကျမတို့ကဆိုအဲ့ဒါပြောစားပြောစရာဖြစ်လာပြီးတော့လူလူနဲ့ဝေးတဲ့နေရာကျမတို့ကိုလွှတ်လိုက်ကျမတို့လူတွေကိုစားသုံးတဲ့သူကိုကာကိုလာဆိုတကဘာမှစားသုံးနေတာကိုကာကိုလာဆက်ရုံဒီဒီလိုမျိုးကျမတို့ business structuring ကိုပြောပြီးတော့ဒီအလုပ်သမားတွေကိုသူတို့ဒီအလုပ်ထုတ်ပါရဲ့လို့ကျမတို့ကလူလူကို
ပြောပြတဲ့နေရာမှာဘယ်လိုမျိုးကျမတို့ကိုလူလူနဲ့ဝေးတဲ့နေရာကိုပို့လိုက်ရဲဆိုကျမတို့ကဘယ်လိုမှအဆင်မပြေဘူးဗောနော်ဒါကြီးကလက်ရှိတည်ဆဲဥပဒေမှာညုံတွေ့နေရတယ်ကျမတို့ရဲ့အခက်အခဲဖြစ်တယ်ဟုတ်တခြားနိုင်ငံသားပြောကကျမတို့ဘက်ပို့ပြီးလို့ရတယ်ကျမတို့ကတစ်ဖက်ကရိုက်ကိုစတရိုက်ကိုလည်းမညှိအောင်ကျမတို့ရှောင်ရတယ်ဆိုတော့ကျမပြောပြချင်ပါတယ်တော့အခက်အခဲများကြီးဟုတ်ကဲ့
งูเลยพี่เองพี่แม่แต่ชาลูมิชีเนี่ยอะไรพี่เองพี่แม่แล้วโมดาวน่าเอบีดาบีพี่ได้ขาดจ้ารอสนับยามเลยดูดีเลยลูยิ่งหมดรู้ยี่เบยี่มันจะก้าที่ขายมือชีไหนล่ะแล้วเราไปรู้ตัวอย่างเลยกูให้ก่อชีไหนไปเลยกูแล้วตอนที่เนียตัวรู้ว่าแล้วเราจะทบทวนเพื่อสู้กันส่วนเนียมาตัวทบทวนเนียส่วนเลยยี่จีแล้วเนาะก็ตัวที่ทุกคู่ตัวเดียวเลยเปียวบัวรัวดำหูอ่ะมีอาติเปียวบัวรัวดำอ๋อรัวบัวนั่นรู้กันเนียส่วนหาตัวเป็นเนียยี่เวดเลยบ่ล่ะจังหวะผมจริงแล้วสิจังหวะนี้ล่ะเปียวมาอเซมปีมาบ่อภเฝดทุกคู่ไม่จริงแน่อภเฝดทุกคู่สิตบเปียวมาอเซมปีมาบ่เนาะเออไทยแกทุกคู่ลงมาสิอุชุเอยันเนี่ยก็ไม่จริงแน่ล่ะสิเนาะอารมณ์ว่าไอ้ยันเนี่ยตัดสายเนี่ยเดต้าริมาล่ะไทยแกที่มาเราโหยางกุญญุโลเนี่ยမျိုးสิမျိုးတော့ခမ်းမရှိမှာကျွန်တော်တော့ပြောမှာပေါ့ဒီလိုချင်းနေမှာကျွန်တော်တို့ကသူ့ရဲ့လွတ်လပ်စွာထုတ်ဖို့ပြောစကုန်အပြည့်အဝရမှာပေါ့မှန်တယ်အဲ့တော့ပြောပါမင်းပြောချင်တာပြောပါဒါပေမဲ့တို့မမြင်ကြွယ်မှာပြောပါဆိုတာဘယ်လိုမျိုးမှာလဲသူပြောဆိုတာဖြစ်တယ်เนาะနောက်တစ်ခုကဒီနေရာဒေသဆိုတဲ့ကိစ္စကလေဥပဒေအနေနဲ့ကလာနေရာဒေသပြောတယ်ဆိုလို့ရှိရင်အမှန်ကဒီဆန္ဒထုတ်ဖို့တဲ့လူတွေကိုအကာအကွယ်ပေးဖို့တို့အဆင်ပြေအောင်ကျွန်တော်စီစဉ်ပေးဖို့အတွက်ဖြစ်တင်တာကိုသူကဥပဒေကအဲ့လိုမျိုးအကာအကွယ်ပေးတဲ့ဟာမျိုးမဖြစ်ပဲနေไอ้หลูนี่โอ้ทิ้งชุบผู้กั้นตัดผู้เว้ยขึ้นเลยห่าก็เรารู้ตะนี้ขึ้นเลยปยัตนาเว้ยกูสร้างข้าวไม่เจินน่ะอะคือเรารู้ซะพี่แล้วซื้อนี่เจินน่ะบ่เนาะอะคือเงยสุสีอุบรีโกเปียงแล้วผู้ด้วยอโซปิ้วท่าได้หมู่จ้ามาเบหาเนี่ยอโซซုံเลยซื้อนี่ไปบ่เราเทน่าอกงลงอ่ะซื้อนี่ด้วยชัวร์ว่าโหดีมาเราတွေ့เลยบ่เนาะซื้อซုံก็รออดิก็รอตัวထောင်နဲ့တုံးနှစ်ပေးလို့ရတဲ့ဟာအဆိုးဆုံးလို့ပြောမှာအဆိုးဆုံးလို့မြင်တာ။ဒီတော့တစ်နှစ်ပဲ။အဲအရင်တုန်းကကြတော့တစ်နှစ်ပဲမဟုတ်ဘူး။မဟုတ်ဘူး။ဟုတ်မဟုတ်တော့အဲ့လိုကိုဒီဟာကလော့အတစ်ထက်တူတယ်။တုံးကပုံမှန်အတစ်ထက်တူတယ်။ဆက်ရှစ်အနေနဲ့ထက်တူတယ်ပြီးတော့ဂျားထဲမှာထည့်တယ်ပေါ့နော်။ပုံမှန်ဆက်ရှစ်အနေနဲ့ထက်တူတယ်။တိုးပြီးတော့အဓိကတော့ဒီနိုင်ငံတော်လုံခြုံရေးတရားဥပဒေစိုးမိုးရေးနဲ့ဒါအရင်တုန်းကစကလုံးပေါ့နော်။အဲ့ဒီရဲရွာအေဂျင်တာရေးနဲ့ပြီးတော့ဦးကိုချင်းတရားအလုံးကပေါ့နော်။ပြပြားစီရင်အကြံပေးဖြစ်စေတို့မဟုတ်ပြပြတန်ရတော့အခြေအနေဖြစ်နိုင်ကြောင်းတိလျက်နေဖြစ်စီပေါ့နော်အဲ့ဒီလိုအခြေအနေမျိုးတစ်ခုကိုဒါဖန်တီးတယ်ဒါမဟုတ်ရင်အဲ့လိုဖန်တီးရတဲ့နေရာမှာငွေပေးပြီးဖန်တီးတာအရုပ်နောက်တစ်ခုကကျတော့ပစ္စည်းတို့မဟုတ်သုံးတရားပေါ့အဲ့တော့အဲ့ဒီနေရာမှာပြောတဲ့အခါမှာကျွန်တော်ကပစ္စည်းလို့ပြောတဲ့အခါမှာကျွန်တော်တစ်ခါတင်မှာကျွန်တော်တို့ဒီကျွန်တော်ဆန္ဒပြပွဲလုပ်တဲ့အခါမှာဒီကျွန်တော်တီရှပ်တွေဝေးတာဖြစ်လာနိုင်တယ်ဥပမာဆန္ဒပြပွဲပို့ပြီးတော့ရုပ်လုံးကြွလာအောင်ကျွန်တော်အသုံးပြရတာဒီဟာတွေကတီရှပ်ကကျွန်တော်တို့ပက်ဆက်ပို့ကုန်ပါတယ်ကျွန်တော်ဟိုဟာဒီအဲ့တော့ဒါမဲ့အဲ့ဒီဟာမတုံးလို့မရဘူးအဲ့လိုတီရှပ်ပါမှဒီဆန္ဒပြပွဲပို့ပြီးရုပ်လုံးကြွဟုတ်ရုပ်လုံးကြွလာတယ်ပို့ပြီးတော့ဒီမီဒီယာတွေရဲ့ပြည်သူလူထုရဲ့အောင်ဆိုင်မှုပို့ရတယ်အဲ့ဒီခါမျိုးကျဒါကြီးကတုံးရတယ်ဆိုတော့အဲ့ဒါမျိုးဆန္ဒပြပွဲမှာတီရှပ်ဆင်တူတွေဝတ်တာလို့ဆိုတာဥပဒေချိုးဖောက်ဥပဒေချိုးဖောက်တယ်လို့ဒါဖြစ်နေတယ်ဆိုတော့ဖြစ်နေတဲ့ပြင်ကိုချိုးတာကဒီမှာကပြစ်ဒဏ်က3နှစ်ထိပေးလို့ရတယ်ဆိုတော့3နှစ်ထိပေးလို့ရဖြစ်တယ်ဒီပုံမှန်နဲ့တရားဆိုရင်အမကံမရအောင်အာမဂံမေယျရေးရေးပိုင်ဖြစ်တယ်အဲဆိုတော့ဟိုဘာဖြစ်လို့လဲဆိုတော့ရေးရေးပိုင်နေဆိုတာတဲ့ကျင့်ထုံးဥပဒေအရသူကဒီ3နှစ်နဲ့အထက်ပြစ်ဒဏ်နေကိုအာမဂံပေးလို့မရဘူးရေးရေးပိုင်တာမဟုတ်ဘူးသူကဒီဟာကတော့ရေးရေးပိုင်လို့မဟုတ်ဘူးဥမာဆက်ရှိကဘယ်သူမှဆိုတရားဝင်ဆွဲလို့ရတယ်ဥမာကျွန်တော်ကဒီဆန္ဒပြပွဲဟာအဲ့လိုမျိုးအပြင်ဒီတယောက်ကနေပြီးတော့မကျေနပ်ဘူးဒါကတော့ဟိုဖြစ်တယ်ဆိုတော့ဒါမှမဟုတ်ဟိုဆန္ဒပြခံလူကိုယ်တိုင်တောင်မှာပဲဒီပုံမှန်နဲ့ညည်ရလို့ယူဆရင်တော့ဝင်ဆွဲပိုင်ကိုရှိတယ်အနေအထိအခြေအနေအထိသူကပေးထားတယ်တိုင်လို့ရတယ်ဘာလို့မဆိုပေါ့နော်ဆိုတော့ဆန္ဒပြခံရတဲ့သူကလည်းတိုင်လို့ရတယ်အဲခြားပြည်သူဘာလို့မဆိုတိုင်လို့ရတဲ့အနေထားကိုပေးထားတယ်ဘာလို့ဆိုရေးရေးပိုင်နဲ့အမှုမဟုတ်တဲ့အတွက်ပေါ့နော်ဆိုတော့တိုင်လို့ရတဲ့အပြင်ဟိုတိုင်ခံရရင်ကိုပဲသူက3နှစ်ထက်ပြစ်ဒဏ်3နှစ်ထိပေးထားတဲ့အတွက်သူကအမကန်ကျင်းတည်မရဟိုကအရင်တော့ကျွန်တော်တို့60ယောက်ကကြီးကြုံခဲ့တယ်လို့ပဲကြုံလိမ့်မယ်ဆိုတော့တော်တော်ကြီးကိုဒါကြီးကချုပ်ထွေးခက်ခဲပြီးတော့ဆန္ဒမပြကျင်တော့မပြရဲတော့လောက်အောင်ကိုပဲဖြစ်သွားနိုင်နေပေါ့နော်နောက်တစ်ခုကကိုအန်စောဆွနေစစ်ကျင်တာအဲ့ဒီမှာကျွန်တော်တို့သိထားတာနောက်ကွယ်ကဘသူကဒါကကျွန်တော်တို့ဘာစကားရိုးရိုးနဲ့ပြောတာပေါ့လေဥပဒေစကားနဲ့ပြောတာဘုမာစကားနဲ့ပြောတာနောက်ကွယ်ကဘသူပတ်စံထောက်ပံ့တာလဲဆိုတဲ့ဟာကိုဖော်ပြရမယ်ဆိုပြီးပါတယ်ဟုတ်တယ်မလားဟုတ်ပါတယ်ဒီမှာဒီပေါ်မှာရောထည့်သွင်းဒါတွေကလက်တွေ့ကြတာတကယ်တော့လက်တွေ့ကြတဲ့ကိစ္စရတယ်မဟုတ်ဘူးပေါ့နော်ဒီမှာလူပုဂ္ဂိုလ်ကဟိုဘာပေါ့ဒီမှာသူတို့သူစကလုံးတိကျစဉ်ငင်းရက်စွာစူဝေးခြင်းတို့မဟုတ်ငင်းရက်စွာစီတန်းနဲ့လက်ချင်းပြုတ်လို့မြည်အစီစဉ်ခံမန်းလူဦးရေခံမန်းကုန်ကြစီနှစ်ဟွန်းတို့
Kongja can be poco, domo, poesies, tablo, tibem, machine, I won. The Kajalusin, send up top borders where Haga, the wood of the lepian and up. Linga say or lepian and near the one lepian and up. The no debate a chain in mother, the outers and that topo, they decided, and young Yaza don't know she gave me up. She. However, the other don't know Tene, who let she chain the one, not to know the anepatalu, to know me, the up twalachima, damn in it, the Pianagena, but the damn in the case are. So, let's see, ที่บอกมาเว้ยเส้นทางพี่ทำไม่ได้เลยลูกน้องอยู่ซ่าเลยเออจนรู้ว่าอันนี้มันดุยสิจริงอันนี้มันดุยสิจริงอุบัติเหตุคู่อ่ะอันนี้มีปัญหาหนุ่มยาวจนที่นั้นเลยที่พี่ได้เข้นเจนี่ใช่ไหมจนรู้กูเว้นอันนี้เดี๋ยวอารมณ์ติงนี่ฮะเลยที่เข้นเจนี่ตัวเท่งเต็งหมดเท่งชั่วโมงตัวจูซ่าเด็กตัวทำไม่ได้เส้นทางพี่เท่าไหร่ลูกน้องอยู่ซ่าแล้วอุบัติเหตุก็เส้นทางนี่ไอ้เด็กเส้นทางนี่ก็ดุยถ้าที่ดูคุณเรื่องหมดจนรู้แต่ช้
မျက်နာမူလို့မရဘူးအဲ့တခုကိုထိမ့်သိမ့်မှုအတွက်ပဲစဉ်းစားဆုံးဖြတ်လို့မရနိုင်ဘူးအဲ့တော့ဥပဒေတခုပြုတဲ့အခါမှာကျွန်တော်တို့ကဘာရှိလဲဆိုလို့ရှိရင်ဥပဒေပြဋ္ဌာန်းချက်တိတိကျကျပြဋ္ဌာန်းချက်ဖြစ်ရမယ်ဆိုတဲ့အားမျိုးရှိပြီးတဲ့အခါမှာတော့တကယ်ရွေချက်ကတရားမျှတမှုရှိရမယ်တရားမျှတာအဲ့ဒါတယောက်တစ်ခုရဲ့အခြေအနေတစ်ခုဟာလာအဖွဲ့အစည်းတစ်ခုလူပုဂ္ဂိုလ်တဦးတယောက်ဒါမှမဟုတ်ဟိုကိုနဲ့မတူညီတဲ့အဖွဲ့အစည်းတွေကိုပဲထိမ့်သိမ့်မှုဖန့်တားဖို့ကန့်တားဖို့ဆိုတာမျိုးဖြစ်ရအောင်တရားမျှတတဲ့ယူရချက်မျိုးကျွန်တော်ဖြစ်ဖို့လိုပါတယ်နောက်တစ်ခုကအမှန်တကယ်လိုအပ်ချက်ဖြစ်ရဒီမှာဥနဲ့ပြောတဲ့အမှန်တကယ်လိုအပ်ချက်နဲ့လည်းမညီဘူးလိုင်လုံးညီတူမှုမဖြစ်ဘူးတရားမျှတမှုလည်းကျွန်တော်ရှိတယ်လို့ပြောလို့မရဘူးတန်ရချက်ကလည်းဟောမဖြစ်ဘူးလို့ပြောတယ်ဒီအခု clause ပေါ်လေအခုထည့်ထားတဲ့ဖြစ်ဆွတ်ချက်ပေါ်လေမူကြမ်းပဲရှိသေးတယ်ဒါကျွန်တော်တို့ပြည်သက်တွေမူကြမ်းနေနေပဲဟုတ်ပါဘူးမူကြမ်းပေါ်မှာကျွန်တော်တို့ဆွေးနွေးတာဖြစ်တယ်ဟုတ်တယ်ဆိုဒီအခုထည့်သွင်းမဲ့ဟိုပြတ်တန်းရဲ့အပိုက်တွေပေါ့နော်ထည့်သွင်းမဲ့စာသားအပိုက်အစ်စ်ဆိုရင်အစ်စ်အဲ့ဒါတွေက2008ဖွဲ့စည်းပုံအခြေခံဥပဒေကပေးထားတဲ့နိုင်ငံသားတွေရဲ့အခွင့်အရေးကိုချိုးဖောက်ရရောက်မနေဘူးလား2008ဖွဲ့စည်းပုံဆိုတာတော့မှဒါပြည်သူအများစုကလက်မခံဘူး၅တန်းသောပြည်သူတွေကလက်မခံဘူးဆိုပြီးတော့လွန်ခဲ့တဲ့2နှစ်လောက်ကဒါဟိုလက်မထိုးပြီးတော့မှနော် NLD ပါတီကဒါသူတို့တောင်းဆိုခဲ့တာရှိခဲ့မှာမအောင်မြင်ခဲ့ဘူးโอเคတို့တော့လေဒီဥပဒေတွေဒီ2008အောက်ကအသက်ဝင်မဲ့ဥပဒေတွေအားလုံးဒီအမြင့်ဆုံးဒီစာအစိမ့်2008ဖွဲ့စည်းပုံအခြေခံဥပဒေတွေနဲ့ဆန့်ကျင်ဘက်ဖြစ်နေတော့တဲ့ဟာတွေများဖြစ်နေလားဘယ်လိုစဉ်းစားမိလဲကျွန်တော်ကတော့ဟိုအဲ့လိုများဖြစ်နေမှာကျွန်တော်တို့ဥပဒေတွေမဟုတ်တော့မသိဘူးဒါပေမဲ့ကျွန်တော်စိတ်ထဲမှာဟိုမှာ clause အနေတစ်ခုအနေနဲ့အပိုက်ခွဲတစ်ခုအနေနဲ့ပါတယ်နိုင်ငံသားတွေကသူလွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်ရှိတယ်ဆိုတော့အတိတ်ပဲတက်ရောက်တဲ့ဟာပါတယ်ဆိုတော့ကျွန်တော်သတိရတယ်အဲ့တော့အဲ့ဒီဟာကအဲ့လိုများဆန့်ကျင်ဘက်ဖြစ်နေသလားအမတန်ရှုပ်ထွေးတဲ့ကိစ္စပါကို2008ဖွဲ့စည်းပုံအခြေခံဥပဒေအရစာရှုပ်ထွေးနေတာပေါ့နော်အဲ့တော့လက်ရှိတည်ဆဲအစိုးရအနေနဲ့လည်းဒါကိုပြင်ဆင်မယ်ဆိုတော့လမ်းကြောင်းနဲ့သူလာခဲ့တဲ့ဟာပဲပေါ့နော်ဒါကတော့ဒါတစ်ပိုင်းပေါ့နော်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေမှာပေးထားချက်ရှိတယ်အဲ354ခါခွေးမှာရှိတယ်ကိုအဲ့လိုမျိုးပြောတာဒါပေမဲ့အဲ့ဒါပြောထားပြီးတဲ့အခါမှာသူကပေးကပေးမရလို့ကျွန်တော်တို့ပြောလို့ရှိတယ်ပြီးတော့ပြီးတာပြတော့ပြန်ထားဒါပေမဲ့သူကတခြားအိုင်နဲ့သူကပြန်ထိန်းတာပြန်ထိန်းတာအဲ့တော့ဒီဟာကိုကျွန်တော်တို့ကဒီဟာပုံမှန်ပေးသလားမပေးလားဆိုတဲ့ဟာကိုအခုအကူနဲ့ကျွန်တော်ကြားထဲမှာကိုမသိကြဘူးအငင်းပွားစရာဖြစ်လာတယ်ပါဘောနော်အဲ့တော့အဲ့လိုမျိုးပုံစံဖြစ်နေတယ်နောက်တစ်ခါဒီမှာလဲသူ session မှာထပ်ထည့်တဲ့ဥစ္စာမှာလဲအဲ့လိုပဲအခြားတော့တည်ဆဲဥပဒေကြီးနဲ့အညီဖြစ်ရမယ်ဆိုဘာမျိုးပြောတဲ့ဟာမျိုးရှိတယ်အမှပြန်သုံးသက်ကြည့်အောင်ကိုပထမဆုံးကျွန်တော်စပြောတဲ့ဥစ္စာမှာပဲဥပဒေကဘလောက်အကာအကွယ်ပေးလဲဆိုတော့ကျွန်တော်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်ရင်းစုစည်းအပအဝင်အဲ့ဒါကိုကျွန်တော်တို့တိုင်းတာအဲ့တော့ဥပဒေကဖွဲ့စည်းပုံကစပြီးတော့ယူရင်းပြည့်စည်နေတဲ့ဟာကဒီဥပဒေထပ်ထွက်လာတယ်ဒီအရေးသွင်းမပြင်းတဲ့ဥပဒေအားဒီတိုင်းပဲဆက်ဖြစ်နေဦးမှာပဲအဲ့တော့ကျွန်တော်တို့ကြားထဲမှာအငင်းပွားတဲ့ကိစ္စတွေကဒီတိုင်းပဲဖြစ်နေဦးမှာပဲနောက်တစ်ခုကဘာလဲဆိုတော့ဒီဥပဒေကိုကင်ပြီးအကောင့်ထဲပေါ်တဲ့အပိုင်းဟလာခုနကပြောတဲ့ရဲတပ်ဖွဲ့လိုဟာမျိုးကအကောင့်ထဲပေါ်မှာတရားရုံးလိုကအကောင့်ထဲပေါ်မှာဒီဥပဒေအသုံးပြုတဲ့လူတွေရှိမှာအဲ့ဒီကြားထဲမှာအကောင့်ထဲပေါ်တဲ့အပိုင်းကိုကျွန်တော်တို့ခဏနေကြာရင်ကျွန်တော်တို့ဆွေးနွေးမှာဘာတွေအားနည်းနေလဲဘာတွေလိုအပ်ချက်ရှိနေသေးလဲကိုစောင်းကောင်မေးချင်တာခဏမေးကုန်မယ်ကျွန်တော်တို့ကအခုဆွေးနွေးတာအခြေခံအောက်ကကျွန်တော်တို့နိုင်ငံသားတွေကတောင်းယူမှုနဲ့တောင်းခံမှုပေါ့ဥပဒေရဲ့အကာအကွယ်ပေါ့နော်ကျွန်တော်တို့ဆန္ဒပြတဲ့လူတွေကလည်းသူ့ရဲ့တောင်းယူမှုရှိရဟုတ်တယ်မလားဟုတ်ပါဘူးကျွန်တော်တို့ဥပဒေအရပြဋ္ဌာန်းတွေငင်းပွားစရာမရှိဘူးတောင်းခံမှုတောင်းယူမှုအပိုင်းတွေမှာတော့ငင်းကြစွာစုပေးခြင်းနဲ့ငင်းကြစွာစီတန်းလှည့်လည်ခြင်းပြုသူများသည့်အများပြည်သူကိုအနောက်အရှက်အခန့်တားဖြစ်စေခြင်းစိတ်ညိုညင်စေခြင်းအန္တရာယ်ဖြစ်စေခြင်းထိခိုက်နေနိုင်ခြင်းတို့မို့ဖိအားပေးဆွဲဆောင်ခြင်းဖြစ်နိုင်သည့်အပြောအဆိုတို့မို့အပြုမှုကိုမပြုလို့ရအဲ့လိုဟာမျိုးတွေတောင်မှဒီထည့်သွင်းပြဋ္ဌာန်းတာပြီပါအဲ့ထက်မှဆိုရင်ဒီအဲ့ဒီဆန္ဒပြတဲ့လူတွေကတဘာသူကိုစိတ်ညိုညင်စေခြင်းတော့မဖြစ်စေရဘူးဆန္ဒပြမှာတော့ကိုနဲ့သဘောတူတဲ့လူလည်းရှိမယ်မတူတဲ့လူလည်းရှိနိုင်တယ်ဆိုတဲ့အခါကျတော့ဒီလောက်အတိုင်းအတာဒီဖြစ်သွားလို့ရှင်အခုပြင်ဆင်ဖြစ်ဆွဲမဲ့ဟာတွေကဘလောက်ထိတက်ရောက်မှုဟိုကြီးနိုင်တယ်ခဏကကျွန်တော်တို့ဆွေးနွေးတဲ့ဟာဘလောက်ထိတက်ရောက်မှုကြီးနိုင်လဲဥပမာဆိုကြပါစို့ကျွန်တော်တို့ဆန္ဒပြဖို့ဆိုလို့ရှင်
ซีวิมาตานออกมาตินยาได้ဟုတ်တယ်မလားဟုတ်ကဲ့ဥဆောင်မဲ့သူတွေရဲ့ဘိုင်ယိုဂရဖီလဲနောက်ကျောင်းရာဇဝင်လဲတင်ရတယ်အခုခဏပြောတဲ့ဒီငွေရဘရားရတယ်ဆိုတဲ့ဟာပေါ့ဟိုမှာစာနာပြတာငွေ100ကုန်တယ်1000ကုန်တယ်အဲ့1000ဘရားရတယ်ဆိုတာပြောဘယ်လိုလုပ်သိနိုင်လဲစာနာပြမဲ့လူတွေနေနဲ့ဟုတ်ကဲ့အဲ့တော့အဲ့ဒါကဘယ်လိုဖြစ်နိုင်လဲစာနာပြမဲ့လူတွေဘယ်လိုသိရောက်နိုင်လဲ ဟုတ်ပါဘူးဟိုဆန္ဒအကိုပြောတာကဒီငွေငွေငွေကိစ္စဆိုတော့ကျွန်တော်ထင်နေပြဒီလက်ရှိအစိုးရရဲ့ဒီသူတို့ရဲ့စိုးရိမ်ချက်တွေရှိကောင်းရှိနိုင်တယ်ဆိုတော့ဘယ်လိုဟာမျိုးလဲဆိုတော့ဥမာဒါဟိုဒီလောကမှာကျွန်တော်နာမည်ကြီးပါကျွန်တော်လူတိုင်းသိပါဒါကျွန်တော်ထုတ်တော်မပြောတော့ပါဘူးဒီသူပြင်ဒီ9000ပေးပြီးတော့ဆန္ဒပြတဲ့ကိစ္စတွေကျွန်တော်အများပြဖြစ်တာရှိတယ်ဆိုတော့ဟုတ်ဆိုတ
တကယ်လည်းဒီဘက်မှာပြန်စဉ်းစားကြည့်ရင်တော့လေအဲအဲ့လိုမျိုး9000နေပေါ်လာတဲ့အတွက်အခြားတကယ်ကိုပဲနစ်နာတဲ့သူတွေဆန္ဒပြတဲ့အခါမှာသူတို့ရဲ့ဆန္ဒပြတဲ့တန်ဖိုးကယော့လာဆိုတော့လူတွေကဟာဆန္ဒပြ9000တန်နေဆိုတာမျိုးရောကြိတ်ပြီးစဉ်းစားလာတာမျိုးတော့ရှိတယ်ဆိုတော့ဒါတွေကလည်းအရေးယူဟာမလားရေးမလားဆိုတဲ့အခါမှာလေကျွန်တော်တို့ဒါလူလက်ဆော်ရေးတာထုတ်ဖို့ပြောဆိုခွင့်စသဖြင့်ဒီလိုစံချင်းစံညွန်းနေတဲ့အတိုင်းရှင်တဲ့အခါတိုင်းတာတဲ့အခါမှာတော့ဟိုအရေးယူခွင့်တော့မရှိဘူးဘာဖြစ်လို့လဲဆိုတော့ဟိုသူတို့ကလည်းဒီအဲသူကလည်းဟိုကလည်းပေးနိုင်လို့ပေးတယ်သူကလည်းရလို့ပြတယ်ဆိုတော့အဲ့လိုပြတယ်သူနှစ်ဦးသဘောတူတယ်ပြတယ်ဆိုရင်အဲ့ဒါကအရေးယူချက်အကြောင်းမရှိဘူးအဓိကတော့သူတို့ဟာကတကယ်ဒီစစ်မှန်တဲ့နစ်နာမှုဟုတ်ရဲ့လားဒါမှမဟုတ်တကယ်ကိုပဲအဲသူတို့တွေမနစ်နာပဲနဲ့ဒါလုတ်ကြံဖန်တီးပြီးတော့ဒီလိုမျိုးဆန္ဒစုပူမှုဖြစ်အောင်အစိုးရကိုဒီတမင်ဆန္ဒပြောတဲ့ဒီအထင်မြင်လွဲမအောင်စသဖြင့်အဲ့လိုလုတ်တာမျိုးတွေရှိသလားဆိုတာတော့လူတိုင်းသိတယ်တေချာတာတော့ဆိုတော့အဲ့ဒီဟာကြီးကိုတီးကြားကြီးအရေးယူဆောင်ရွက်တာမျိုးဟာအရေးယူဆောင်ရွက်ဖို့လုတ်တာဟာဒီဘက်မှာသူတို့ကိုမထိခိုက်ဖ ೇನೆ ဒီဘက်မှာတကယ်ဆန္ဒပြမယ်ဥမာကျွန်တော်တို့ဒီအလုတ်သမားတမကတွေရှိတယ်ចောင်းသားတမကတွေရှိတယ်ဒါအဲ့လိုတွေမှာဟုတ်ပဲနဲ့လေသမားတွေရှိမယ်တူဦးချင်းစီလာကျွန်တော်တို့တရားရုံးမှာနစ်နာတဲ့အခါမှာထုတ်ပေါ်တဲ့လူတွေရှိနိုင်တယ်ဆိုတော့အဲ့လိုတကယ်တီတူလူတို့အစ်အမှန်ကြီးရဲ့ဒီလူလက်စွာပြောဆိုခွင့်ဆန္ဒပြောတဲ့လူလက်စွာစီတန်းခွင့်စီဝေးစုဝေးခွင့်တွေကိုကျင်းဒီပေါက်ထိခိုက်လာနိုင်တယ်အဲ့တော့ကျွန်တော်ကအဲ့လိုအခါမှာဘယ်လိုလုတ်တင်လဲဆိုတော့အဓိကတော့ဟိုဟာတွေကိုဆန္ဒ9000တန်ကိစ္စတွေကိုလစ်လူရှုလိုက်တင်တယ်လူလူရှုတင်တယ်ဆိုတော့လူလူရှုပြီးတော့တကယ်နစ်နာတဲ့သူတွေကိုပဲကျွန်တော်တို့ကဖြည့်ရှင်းဆောင်ရွက်တာမျိုးလှုပ်ဆောင်တင်တယ်လို့ထင်တယ်နောက်တစ်ခါကျတော့အဲဘာရတာနာကိစ္စပေါ့သူပြင်အဲ့အရာတွေနဲ့ပတ်သက်လာရင်ကျွန်တော်တို့ကဒီလူမျိုးခွဲခြားမှုကိုလှုံ့ဆော်တာတို့ခွဲခြားအောင်လှုံ့ဆော်တာတို့နောက်တစ်ခါကျတော့ကျွန်တော်ပြောတယ်ဒီလူမျိုးခွဲခြားရမှာမဟုတ်အကြမ်းဖက်မှုဖြစ်လာအောင်လှုံ့ဆော်တဲ့ဟာတွေအထီးဖြစ်လာနေအဲ့ဒါမျိုးကြရင်တော့ကျွန်တော်တို့ကဥပဒေကြတားဖို့လိုအပ်တယ်ဆိုအဲ့ဒီဟာကိုဒီလိုဥပဒေထဲမှာမပြထမ်းတင်ဘူးတကယ်ကတော့တီးကြပေါ့နော်ကျွန်တော်ပြောတယ်ဒီအကြမ်းဖက်မှုလှုံ့ဆော်တယ်ဆိုတာဒီ online မှာလည်းရှိနိုင်တယ်ဒီ offline မှာလည်းရှိနေတယ်မြေပြင်မှာလည်းရှိနိုင်တယ်ဆိုအဲ့လိုဟာမျိုးအတွက်ကျွန်တော်ပြောတယ်ဒီတီးကြဥပဒေကလည်းမဖြစ်မနေကိုပြထမ်းရမှာကျွန်တော်ပြောတယ်ဒီအဲ့လိုမျိုးဒီအကြမ်းဖက်မှုကိုလှုံ့ဆော်တဲ့ဟာတွေကိုမဖြစ်မနေကိုတာဥပဒေအရတားမိရမှာရှိအဲ့ဒါပုံမှန်လည်းကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်364မှာပါတယ်364မှာနိုင်ငံရေးကိစ္စအလို့ငါဘာသာတာရဏာကိုအလွဲ300ပြုလုပ်ရအောင်ပေါ့နော်ဆိုတော့မပြုလို့ရပြင်ဒီအဲ့လိုမျိုးပြုလုပ်တဲ့အခါဒီလူမျိုးခွဲခြားတာတွေရန်မူတာပြီးတော့စိတ်ဝမ်းကွဲအောင်ပြုလုပ်တယ်အဲ့လိုရည်ရွယ်ချက်ချတဲ့အပြုအမူလှုပ်ဆောင်ချက်တွေအကုန်လုံးကိုကျွန်တော်တို့ကဒီဥပဒေအရတားမိရမယ်ဥပဒေပြဋ္ဌာန်းပြီးတားမိ90ဆိုပြီးတော့ကိုတို့တရားဝင်လမ်းဖွင့်ပေးထားတာရှိတယ်ဆိုတော့တကယ်ကတော့ကျွန်တော်တို့လက်ရှိဒီလွှတ်တော်အနေနဲ့ကဒီ clause ကိုကင်ပြီးတော့ဒီပုံမှောက်ကိုကင်ပြီးတော့ကျွန်တော်ကဒီလိုဆန္ဒဒီ incitement ဖြစ်တဲ့ဒီ tolerance ဟိုပါဘောဒီလုံးတော်တဲ့ဒီ boundary တွေကို incitement လုပ်တဲ့ဟာမျိုးတွေကိုကျွန်တော်တို့ကဥပဒေတီးခြားခွဲထုတ်ပြီးတော့ဥပဒေပြဋ္ဌာန်းပြီးတော့ကိုတားတင်တယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့ okay အခုဒါတော့ဖြစ်တဲ့ဟာပေါ့နော်ကိုဆောင်းကဆွေးနွေးသွားတယ်ကအခုခဏကငင်းစုစီမူကြမ်းမှာထည့်ထားတဲ့ဆန္ဒပြဖို့အတွက်ငွေကိုဘယ်သူကပေးတယ်လဲဒါကျွန်တော်ဘာလို့ပြောတာပေါ့ဥပဒေလို့ပြောတာမဟုတ်ငွေဘယ်ရရလဲဘယ်သူကပေးတယ်လဲလူပုဂ္ဂိုလ်လားအဖွဲ့အစည်းလားအဲ့ရအလုံးသမားတမကတွေကြာရင်ဘလို့ထိရောက်မှုရှိနေလဲအဲ့ငွေစန္ဒပြမယ်ဆိုငွေပြရရလဲဆိုတော့ပြဿနာဟုတ်ကဲ့ဆိုတော့ကျမတို့ဒီအခုပြင်ဆင်တဲ့အချက်မှာပေါ့နော်ဒါကကိုဝင်နိုင်ပြီနဲ့ပေးကုန်ကျမညီတို့ဖြေပါမယ်ဆိုတော့ဟိုကျမတို့မှာတမကအကြံကြီးလို့ရှိရင်ဒါကနိုင်ငံလုံးဆိုင်ရာအစဉ်ဖွဲ့ဖြစ်တယ်နိုင်ငံလုံးဆိုင်ရာထဲမှာကျမတို့ကအခြေခံတမကအဖွဲ့စီအများကြီးရှိတယ်ဥပမာကျမတို့အခုကိုစားပြုမှုဆို812ဖွဲ့ရှိတယ်812ဖွဲ့ရှိတယ်အဲ့တော့နိုင်ငံအစဉ်ကျမတို့ဆန္ဒထုတ်ပေါ်တော့မယ်ဆိုကျမတို့ဒဲမတီဗီနေ812ဖွဲ့ရှိတယ်အဲ့တော့ရှေ့ရနေစနေဘွယ်မှာကျမတို့ကလူအားလုံးကကျမတို့စုဆောင်းနေဆိုအနည်းဆုံးကျမတို့9000လဲစုနေဆိုပါဆိုဆိုတော့9000ရဲ့ဥမာတည်ယူပို့ဆောင်ရေးစရေးရှိကားတွေအဲ့ဒီကားတွေကိုသူ့ရဲ့အခြေခံသတ်မှတ်ကတွေကသူတို့ပေးမှလည်းရှိတယ်တခါတရံကြောင့်အခြေခံသတ်မှတ်ကတွေကမတက်နိုင်လို့တအူးချင်းစီကနေထည့်ဝင်ရမယ်ကိစ္စရှိတယ်အဲ့ဒါဆိုရင်ကျမတို့ကအကောင့်ထဲပေါ်တဲ့ဒါဒ
Dilo da uji uma ngara uma pipi lu ye tetong uma pipi. Kau lu sih nama dia. Pokok ni aku esok aku mau tanya sih dia mana lah. Dah le meja mekong sih dah le. Nada kau ajar macam aku. Cuma aku tahu bolu le. Kalau kau mata makan istana apa jari. Tapi mau ni sih orang. Cuma aku ya tu isi jenjung hulu piata le. Cuma aku ya. Kalau kau mata makan dah le. Dah le lu cuci mana sih orang. Cuma aku ni jenjung hulu piata lah dia. Eh cuma ni macam aku t-shirt tu mana. Uma t-shirt ni tu je jari. Kalau kau mata ni lalu sih macam baskasi bola. Ni yang cium orang. Macam ni ni tak cium. T-shirt tu dia wajib sih orang. ตัวนี้เนี่ยมันเช่นอะไรใช่ไหมอ่ะมีกูจะมาว่าปั้นบุ้มไปยามเนี่ยแต่ปั้นบุ้มไปยามมันจะมาว่าอุ้มมาจะมาว่าสนามยาเรนี่ยังก้าวไปเลยมันจะมาว่าพ่อไปเลยแต่ที่อันนี้ล่ะอะไรสิมันก็ชิมดีอันนี้ล่ะอะไรสิตัวนี้ไหนไงขันอยู่เจ้าตัวล่าเจนเนี่ยแต่มาตัวโตตัวดีเจ้ามันจะไหนอ่ะเอี้ยสู้เรนี่ยามากูจ้าก็จะมาว่าเอี้ยเนี่ยเอาลงอยู่ตลอดกูจ้าก็พี่ล่ะเลยสรุปตีจ้าละก็ จำว่าอู้ดีเจ้ามาสุดเลยจำว่าอู้ขันแม่กงจ้าจีเนี่ยกงจ้าขันมีปกอู้เฟรดีบ่ใช่ไอ้เราอู้ดีอะไรเท่าไรจ้าพี่จำว่าอู้เสียใจเนี่ยจำว่าอู้ตั้งมาการคุมาลงมือสองพี่เนาะจำว่ามาจ้างมาชิลิกงงงโคราโรมีทั้งก็ยังมาสุดเลยนี่เนี่ยเวลาสุดเลยจำว่าอู้เสียใจอยู่แล้วที่เช้าจ้าก็น้องตาตะคุกเยอะจังเลยน้ารู้ว่าจ้าอู้ป้าป้าเลยเลยสุดเลยอู้กูไม่ได้เจ็บบ่เนาะพี่เมียเนี่ยมาป้าป้าเลยสุดเลยยังยังที่เลยจำว่าอู้
go to the yard, Junga. Pia Tanta, the Ubuddin, Nan, and Massachin, and Bahari. Or Jama, not Tonsa Takuni, Loga, the Ubuddin, and Papa Hales, or Poma, Mazin, and Papa Hales, and Piatana, and Ubuddin, and Papa Hales again. Hello, Nidumia, Loga Maya, Besai, and Nan is selling me. Say on Satin, John Tadaliga, so Lizay Burayo, K. Deddy, and Asakan, Sakan, Tanama, Puezimia, Tamaro, Domo. Nemaning, I get away a song to Kukuma, Gangaya, then in Sanama Diana. So, I eat a palace, Kaja, Jamara, Tao, Dilu, bigger and Nigga, Jamaro, Sanato Borini, Jamara, Jesus in a dinner. Along the mountains, you would in a Jamara, Nima, so Jamara, Jesus in a dinner. A quarter, people mouth, the Hajin, Abjit, these every man in Massagin, so you know, Jamara, the Jaraga, Umajo, the Mahabangla Band, and she must be Sulip Yashi, even you're a church, she most Muslim. ก็บาดายนี้กูโลเนี่ยญาติชื่อเดี๋ยวเราเข้ามาชื่อนะเราจะเอาญาติมาเนี่ยมาจอกแปลงจี้ๆเอาตาตะนิกะอ้าวลงเปล่าญาติมาอยู่เนี่ยวีเนี่ยญาติไงญาติวีเนี่ยญาติก็จมารู้ว่าเปิ้มมาตัวตลอดชาบุกันเลยโหขัดเลยบ่กูกากูลาไปจี้ไปสู้เส้นหูชื่อมาซาเป็นยองตะคู่ชื่อเลยสอไคงายะเปิ้มมาก็จมารู้ว่าอกုံว่าเนี่ยเราไม่ชื่อหรอกไม่ชื่อหรอกสอจมารู้ว่าญีสุสีตะคู่เนี่ยแหละตั้วจี้ลงเนี่ยก็ตั้วเปล่าละกะตีเส้นอุบเรเน
တီသာဖြစ်သွားတယ်ကျွန်တော်တို့ကတင်ချတယ်ထောင်ချဖို့ပဲကျွန်တော်တို့ကရှိပါတော့တယ်ဟုတ်ကဲ့ဟိုတခုပေါ့အခုဟိုတတိယလို့ပါကျွန်တော်မေးပေးရစီမယ်ကျွန်တော်ပြန်မေးတယ်တော့ပေါ့နော်မေးတာအခုလို panelist တွေမေးတာမဟုတ်ဘူးပေါ့ဒီဥပဒေပြုဖို့စ조사တဲ့အဖွဲ့ကိုဟိုနိုင်ငံသားတယောက်အနေနဲ့ပြန်မေးချင်တာအဲ့တော့ကျွန်တော်တို့ဟိုလူလူလှုပ်ရှားမှုတွေဖြစ်ခဲ့တဲ့အချိန်ပေါ့1987လှုပ်ရှားမှုတွေလုပ်ခဲ့တဲ့အချိန်ရှိရဲ့နောက်ပြီးရွှေအောင်ဒေါ်လိုင်းလုပ်ခဲ့တဲ့အချိန်အတနိုင်ငံတို့အတိုင်းတန်းနဲ့ပါခဲ့တာရှိတယ်ပေါ့နော်အဲ့တော့အဲ့ဒီကာလမှာရှိခဲ့တဲ့ဟာကဒီမှာပြန်တဲ့ဟာပေါ့အဲ့ဒီတုန်းကကုန်ကြမ်းစီတီဟာဘယ်လိုတွေပေးခဲ့တယ်လဲပေါ့ဘယ်ဖွဲ့စည်းရထောက်ပံ့ခဲ့တယ်လဲပေါ့အဲ့တော့ဒီလိုမျိုးတွေကျွန်တော်ပြန်ဆန်းစားဖို့လိုတယ်ပေါ့အဲ့တော့ဒါတနိုင်ငံတို့အတိုင်းတန်းအနေနဲ့ကြုံရတဲ့အခါမှာလူတို့အားလုံးကနိုင်ငံသားအားလုံးနိုင်ငံထဲမှာနေတဲ့လူအားလုံးကသူတို့စံနာနဲ့သူလုပ်ခဲ့ကြတာတွေရှိတယ်ဒါကြောင့်မို့ဒါလေးနဲ့ကန့်တတ်တယ်ဆိုတော့ရည်စရာကောင်းတဲ့အချက်လက်ကြီးလို့ကျွန်တော်ပြောလို့ရတဲ့အနေထားပဲရှိတယ်။အော်ဒါလေးကိုပြန်စမ်းစားကြည့်တင်တာပေါ့နော်။နိုင်ငံရဲ့ဖြတ်သန်းခဲ့တဲ့သမိုင်းကြောင်းနဲ့ပြန်စမ်းစားပြီးတော့ထုတ်ချင်းဟိုချိန်ထိုးတင်တယ်လို့ယူဆတာပေါ့နော်။ပြောပါဦး။ကျွန်မတခုလေးထပ်ပြချင်လို့ပါ။အခုအစ်စ်ပြန်ထမ်းမဲ့နေမှာပေါ့နော်။ပြင်ဆင်သည့်ဥပဒေတော့ပါထားတာရှိသေးတယ်။တိုက်တွန်းဆိုတဲ့စကားလုံးပေါ့နော်။အဲ့တော့ကျွန်မတို့ပြန်စမ်းစားနေတယ်။တိုက်တွန်းဆိုတဲ့အဓိပ္ပာယ်ကကျွန်မတို့ကတမကခေါင်းဆောင်တွေကတည်ထားတာပေါ့။လုတ်ကြရအောင်၊ကြိုက်ကြရအောင်ပြောရတဲ့အချိန်တေတာတော့တိုက်တွန်းပြီဆိုတော့လည်းကျမတို့ကဒီဥပဒေနဲ့ကျမတို့ကညှိနေပြီပေါ့နော်။အဲ့လိုအခြေအနေမျိုးဖြစ်တယ်။အဲ့တော့ဟိုငွေကြေးတို့ပစ္စည်းတို့ဆိုတာထက်ကအဲ့အနောက်မှာရှိတဲ့တိုက်တွန်းဆိုတဲ့စကားလုံးကလည်းတော်တော်တာသွားတဲ့ကိစ္စရဖြစ်ပါလေ။ဆိုတော့ကဲငါတို့ဆန္ဒပြပါမယ်။မင်းလည်းပြတဲ့နယ်ဆိုတဲ့ဟာမျိုးဒါတိုက်တွန်းတာပဲ။ဟုတ်ပါဘူး။ဟုတ်ပါဘူး။မဆိုတရားကိုမင်းပြမရဘူးဒါရှိတယ်လေ။မင်းကဒါမင်းအခွင့်အရေးကိုမင်းသိရမှာဖြစ်တော့ပြမရမယ်ဆိုတဲ့ဒါတခုခုကိုလူကောင်းလေနှိုးစော်တယ်လို့ဖြစ်နေတယ်ဆိုတော့အဲ့ဒါလည်းညီနေတာဟာမျိုးဖြစ်နေတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးဆွေးနွေးကြတာကကျွန်တော်တို့ဒီငိမ့်စုစီအခုမူကျန်းနဲ့မဆိုင်အခုရှိနေပြီးသားဒီစဲမှာတော့မှဒီကျွန်တော်တို့ account အဖော်မှုအပိုင်းတွေမှာအဲကျွန်တော်တို့ဒီအားနည်းချက်တွေရှိတယ်တော့ခဏကျွန်တော်တို့အသေးစိတ်ဆွေးနွေးသွားတဲ့ချက်ရှင်းတွေ48နာရီကိစ္စတွေနောက်ဒီကျွန်တော်တို့ service center တင်ရတာတွေအဲ့ဒီပုံမှာထပ်လောင်းပြီးတော့ငွေကြေးတရားဘယ်ရရလဲဆိုတော့ဟာကိုပါပြရတော့မယ်ဆိုရင်ဆန္ဒပြဖို့ဟိုစဉ်းစားတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေ
no see you near the Roma you pia people are learn make it some hold on by the Ubria you need so the Ubria at that window and dog who general Lula Swa took for Pioso Green Democracy a queen year a dog Tikai be the dog Tija can have his Rehamu Pinan okay let's see it in you who Jimmy's way like an app you're a go song as soon as you are the NLD Soya Soya Moody she gone she nine it out any haga body Pinan အဲ့တော့ဆိုရင်ကျန်တဲ့အခုကျွန်တော်တို့ဟိုအနာနဲ့ဆေးနဲ့ကြိုက်တာကိုဟိုဝန်ဆဆွေးနွေးပြပါမကြိုက်ဘူးပေါ့ဆိုတော့ကျွန်တော်ရှေ့ပိုင်းမှာဆွေးနွေးတယ်လို့ပဲဥပဒေပြတဲ့နဲ့ဟာကအချိန်ကာလတစ်ခုအချိန်နေတစ်ခုတဲကိုပဲကျွန်တော်ဘရမကြီးလို့မလုံးပါဘူးဥပဒေဆိုတဲ့ဟာဟိုအားလုံးကိုဟာဖြစ်မှာမဟုတ်တော့ဒီအခုလက်ရှိတည်ဆဲပေါ့အခုကျွန်တော်ပြင်ဆင်တဲ့ဟာမဟုတ
နိုင်ငံသားဥပဒေအရကိုနိုင်ငံသားမဟုတ်ဘဲနဲ့မှီတင်းနေတဲ့နေသူတွေရှိတယ်။သူတို့မှလည်းအခွင့်အရေးရတယ်။ရတယ်။ဟုတ်တော့ဒါမျိုးတွေကအားနှက်ချက်ကျွန်တော်တို့ဖြစ်နေ။အဲ့တော့နောက်တစ်ခုကကျွန်တော်တို့ကဒီအခြေအနေတစ်ခုလေးကိုအလုံးလုံးကန်ရတဲ့လက်ထက်လေးတစ်ခုကိုကျွန်တော်ကကြည့်လို့မရဘူး။ရေရှည်ကိုကျွန်တော်ကြည့်ဖို့လိုတယ်ပေါ့နော်။အဲ့တော့ရေရှည်ကြည့်တဲ့အခါမှာကျွန်တော်တို့ကဘယ်ချက်တွေကျွန်တော်တို့ကြည့်ရမလဲလို့ပြန်ပြီးမေးခွန်းထုတ်เสียရှိလား။အဲ့တော့ကျွန်တော်တို့ကပြောလို့ရှိလဲဆိုတော့နိုင်ငံတကာစံချိန်စံညွှန်းတွေရှိပါတယ်။အဥပဒေပြုရေးလုပ်တဲ့အချိန်မှာဘယ်လိုဥပဒေပြုရမလဲဆိုတဲ့ဟာတွေပါတယ်ကျွန်တော်ရှေ့ဘက်ပြောလို့တိကျတဲ့ပြန်လည်ဖြစ်ရမယ်ကောင်းမွန်တဲ့ရည်ရွယ်ချက်တွေဖြစ်ရမယ်နောက်တစ်ခုကကျွန်တော်တို့အမှန်တကယ်လိုအပ်ရမယ်နောက်ပြည့်မှုနဲ့ပြည့်တယ်ကိုက်ရမယ်ဒီမှာ3နှစ်ဆိုတဲ့ပြည့်တယ်လောက်မျိုးပေးတာဆိုတာပြည့်လို့ပြည့်တယ်မမျှတာတဲ့ဟာမျိုးရှိတယ်အဲ့တော့ကျွန်တော်ကစံချိန်စံညွှန်းတွေမှာကျွန်တော်တို့ကနိုင်ငံတကာစာချုပ်တွေကိုလက်မှတ်ထိုးရတာရှိတယ်မထိုးရသေးတဲ့ရှိထိုးဖို့ပြင်ဆင်နေရရှိသဘောတူရတဲ့အချက်တွေရှိတယ်ဒါတွေကိုကျွန်တော်တို့ကဥပဒေပြုလို့ကျွန်တော်ပြန်ကြည့်ဖို့လိုတယ်အဲ့တော့အနည်းဆုံးကျွန်တော်တို့ကဘာလဲဆိုရင်လူရပိုင်ခွင့်ကြီးညာစံအချက်30ရှိတယ်ဗျအဲ့ဒီ30မှာကျွန်တော်က19ဟာဒလွတ်စာထုတ်ပေါ်ပြောဆိုမှုနဲ့ပတ်သက်တဲ့ဟာတွေ20မှာလည်းတချို့ကိစ္စတွေပါတယ်19 20 18 19 20ဒါလေးရှိတယ်အဲ့တော့ကျွန်တော်ဒီအနေနဲ့တိုက်ဆိုင်နေတဲ့အဥ္စာဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့က19လို့20လို့ကျွန်တော်ကူကားဖို့လိုတယ်အဲ့တော့အတရားတွေကစံချိန်စံညွှန်းတစ်ခုထားပြီးတော့မချိုးဖောက်မိဖို့မချိုးဖောက်မိဖို့လိုတယ်အဲ့တော့ဒါတွေကိုကျွန်တော်တို့ကလိုက်နာမှပဲကောင်းမွန်တဲ့ဥပဒေတစ်ခုတွေဖြစ်မှာအဲ့တော့ကျွန်တော်တို့ကဥပဒေပြုတဲ့အခါမှာအမြဲတမ်းရေဒူကိစ္စလေးလက်တလောကိစ္စကိုထိန်းချုပ်ဖို့စူးစမ်းနေတဲ့ကာလပတ်လုံးဟာဘယ်တော့မှကောင်းမွန်မျှတာတဲ့အရေးသွေးပြေဝတဲ့အများကိုအကာအကွယ်ပေးတဲ့ကျွန်တော်ဆိုအများဆိုဒီနိုင်ငံထဲမှာနေထိုင်တဲ့လူအားလုံးကိုအုပ်ချုပ်သူတွေအပါအဝင်ဥရီပြူရေးအပါအဝင်အားလုံးကိုအကာအကွယ်ပေးနိုင်တဲ့ဘတော်မှဖြစ်လာမှာမဟုတ်ဘူးဒီလိုပြဿနာမျိုးအခင်းချင်းတွေကများများစွာဖြစ်နေဦးမှာအဲ့ဒီအားနဲ့ချက်တည်းရှိနေဒီမှာကာလပတ်လုံးကျွန်တော်တို့တွေကတကယ်အကာအကွယ်လို့တူအကာအကွယ်မပေးနိုင်ဘဲနဲ့အာဏာရှိရဲ့လူတွေအခွင့်အရေးရှိရဲ့လူတွေငွေကြေးကျယ်ဝတဲ့လူတွေကပဲအမြဲတမ်းမင်းမှုတဲ့ကိစ္စတွေဖြစ်နေမှာအဲ့တော့နောက်ဆုံးအနှစ်ချုပ်ခွာတာဘာလဲဆိုတော့အဲ့လိုလုံနေတဲ့ကာလပတ်လုံးကျွန်တော်တို့တရားဥပဒေစိုးမိုးရေးဘတော်မှရမှာမဟုတ်ဘူးဆိုတော့ဒီခဏဆွေးနွေးသွားတဲ့အထက်မှာကျွန်တော်တို့ကခဏပြောတဲ့ဒီဟိုအစိုးရရဲ့စိုးရိမ်ချက်ကခဏလိုမျိုးဘာသာရေးလူမျိုးရေးဆန်ဆန်ကိစ္စမျိုးတွေမှာငွေကြေးရတော့လောက်ကောင်းအတင်းအာရမရတော့လောက်ကောင်းတင်ပြားပေးပြီးတော့လောက်ကန်စေတဲ့အပြုမှုမျိုးတွေရှိတယ်ဆိုရင်ဒီဇယ်ဥပဒေနဲ့အရေးယူလို့မရဘူးလားဒါတွေကြတော့ဘာဖြစ်လို့အရေးမီလို့လဲဆိုတော့မိကုန်းနေရာကျွန်တော်တို့ဒီကနေ့ Facebook ပေါ်မှာ Internet ပေါ်မှာအများကြီးပြတ်နေကျွန်တော်တို့ကအဲ့ဒီအပိုင်းမှာဘာကြောင့်အားနေနေလဲကိုဆောင်ကဘာလို့တွေးမိလဲတခါတလေတွေးမိတယ်ပေါ့ဟုတ်ပါပေါ့ကျွန်တော်ဥပဒေမရှိသေးတာဒီကျွန်တော်ပြောတဲ့ဒီဘာသာရေးလုံ့လော်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့အထူးဖြင့်ဒီonline မှာဒီဆိုတာဒီဟိုဒီအမုံတကားတွေဖြစ်တာတွေစသဖြင့်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့လက်ရှိအရေးယူနိုင်တဲ့ဥပဒေလုံးဝမရှိသေးဘူး။ဒါပေမဲ့အခုဒါရက်ဖက်အဖွဲ့အစည်းတွေနဲ့ပတ်သက်ပြီးကတော့ဒီဟာနဲ့ပတ်သက်ပြီးတော့ဟိုစပြီးရေးဆွဲနေတာရှိတယ်။အဲ့ဒီဟာကတော့ဒါဒီ CSO တွေရဲ့အတန်ပဲရှိတဲ့အပေါ်မရောက်သေးဘူးပေါ့နော်။ဆိုတော့အဲ့ဒီဟာပေါ်လာရင်တော့ဒါအခြေအနေကောင်းနိုင်တယ်။အဲ့ဒီဟာလည်းဆန္ဒပြောလို့ပဲပုံမှန်364အရာဒါမဖြစ်မနေကိုပြဋ္ဌာန်းရမယ်ဥပဒေတရားဖြစ်တယ်လို့ကျွန်တော်တို့ကယူဆတယ်။အဲ့ဒီဟာရှိမယ်ဆိုရင်ဆန္ဒဒီလက်ရှိအစိုးရရဲ့စိုးရိမ်ပူပန်မှုတွေဟာဒီဥပဒေနဲ့အကာအကွယ်ပေးနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ်ဗျ။ဆိုတော့ဥမာဒီလွတ်တော်အနေနဲ့လွတ်တော်ကိုယ်စားလှယ်အနေနဲ့ဒီဥပဒေငြိမ်းချမ်းစီဂျမ်းပေါ်မှာဒီဟာကိုဘယ်လိုခြံတွဲသင့်တယ်လို့ထင်တယ်တယောက်ချင်းနေနဲ့ဆိုတော့ဟိုဟာကျွန်တော်အမြင်ပြောပါမယ်ဆိုတော့ဟိုလက်ရှိဒီပြင်ဆင်မှုတင်လာတဲ့ဥပဒေဂျမ်းကိုပဲလုံးဝပဲဖျက်လိုက်တင်တယ်ဥပဒေဂျမ်းကိုလက်မခံတင်ဦးဒါလွတ်တော်ကနေပြီးတော့ဒါကိုပဲဖျက်လိုက်တင်တယ်ပြီးတော့အဲ့လိုတင်မဟုတ်ဘဲနဲ့လက်ရှိတည်စေအဲငိမ့်စုစီဥပဒေကိုကျွန်တော်တို့ကဆက်နာကျွန်တော်တို့ပြောပြတဲ့ထောက်ပြတဲ့အချက်လက်တွေကိုပြန်လည်ပြင်ဆင်တာမျိုးစူးစမ်းတင်နေပေါ့ဆိုတော့ကိုဟန်ဆောကဘယ်လိုထင်လဲဒီဟာကိုလွတ်တော်ကိုယ်စားလှယ်တူးချင်းစီနဲ့ဟောဒီလက်ရှိခုဟိုပြင်ဆင်မှုပြင်ဆင်တဲ့ကျင်းလာတဲ့ဟာကိုကျင်ညာလိုက်တဲ့ဟာကိုကျွန်တော်တို့ဆက်တော့မသွားတင်ဘူးကောမလုပ်တင်ဘူးတို့ကတော့လုံးဝမစမ်းသပ်တင်ဘူးဒါကြီးကအမတန်လွဲမှားတဲ့ကိစ္စတစ်ခုပဲနောက်တစ်ခုကခုနကပြောတဲ့ပထမရှိပြီးတဲ့ဥပဒေမှာလည်းပြင်ဆင်တာတွေကအများကြီးရှိနေဒါကိုပြင်ဆင်မှုစူးစမ်းအောင်ပေါ့နော်နောက်တစ်ခုကတော့ခုနကပြောတဲ့လူထုနဲ့လူတို့ရဲ့ပူပေါင်းပါဝင်မှုပေါ့နော်လူတို့အတန်ကိုပြည်ပြည်ဝနားထောင်ဖို့လိုအပ်ပါတယ်လူတို့ကကိုစားပြုနေတဲ့အရက်ဘက်ဖွဲ့စည်းအတန်ကိုနားထောင်ဖို့လိုတယ်သူတို့သဘောထားကိုအပြည့်အဝရယူဖို့လိုအပ်ပါတယ်
โอเคဟိုဒီအလုပ်သမားတမကဘက်ကရောဘယ်လိုမြင်လဲဒီဟာဟိုတို့တော့ကိုယ်စရင်နဲ့ဟိုစဉ်းစားမသိလားမစဉ်းစားသိဘယ်လိုမြင်ကျွန်တော်တို့ကတော့ဟိုတကယ်တမ်းပြောလို့ရှိရင်နိုင်ငံဒီမိုကရေစီအစိုးရဖြစ်တယ်ဆိုလို့ရှိရင်တေချာတာဒီမိုကရေစီနဲ့တွဲလျက်ကလျက်ပါလာတာလူခွင့်ရတွဲလျက်ကလပ်ပါလာတယ်ဒါကြောင့်လူခွင့်ရေးစံတော်ကိုကျွန်တော်တို့ပူပိုးပြီးတော့ကောင်းအောင်လုပ်ပေးရမှာပေါ့ခုနကတော့ဒီအစိုးရစိတ်ပူတဲ့အချက်တွေရှိတယ်အဲ့ဒါတွေကကျွန်တော်ပြည်သူလူထုရဲ့နိုင်ငံရေးရေးချိန်ပဲဆိုတော့ဒါကိုအမှန်တရားကိုလက်ခံရမယ်အဲ့လိုရေးချိန်မြင့်လာအောင်တို့ရဲ့ခံယူချက်ဒီကောင်းတဲ့ဘက်ကိုသွားအောင်ဟိုအသိပညာပေးရမှာကျွန်တော်တို့တွေအားလုံးရဲ့တာဝန်အလို့နော်အဲ့ဒါကိုစိုးရိမ်ပြီးတော့တကယ်အခြေအနေမှာတို့ဘာကြောက်ဖြစ်နေတယ်ဆိုရဲဟာအကြောင်းတရားကိုနားမထောင်ပဲနဲ့မသိပဲနဲ့နားထောင်မှုမစူးစမ်းပဲနဲ့တကယ်ပြည်သူတွေရဲ့ရင်ထဲရလာတဲ့ဆန္ဒအတောက်ကိုမစူးစမ်းပဲနဲ့ဒီလိုပိတ်ပင်မယ်ဆိုရင်ဒါကတိုင်းပြည်အတွက်ကောင်းတဲ့ကိစ္စမဟုတ်ဘူးပြုတ်ရင်ပြောင်းလဲရုပ်သွားမှာမဟုတ်ပဲနဲ့တေချာတယ်နောက်ပြန်ဆုံးကြမယ်ကိစ္စရဖြစ်တယ်ဒါကြောင့်မို့လို့လှတ်တော်ထဲမှာကျမတို့ကဥပဒေပြင်တာကိုကျမတို့ကကြိုးဆိုလက်ခံတယ်ဒါပေမဲ့ပြောချင်တာပိုကောင်းလာတဲ့ဥပဒေကိုကျမတို့ကြိုးဆိုတာဒီလိုဥပဒေမျိုးကတော့ကျမတို့ကဟိုလက်မခံပါဘူးအခုကျွန်မအခုကတော့မျိုးသားလက်တော်တော်ဆွေးနွေးဖို့ပေါ့နော်လက်ခံလိုက်တယ်ဒါပေမဲ့ဒါကိုဒီအချက်တွေကိုရက်ပေးပါအဲကျွန်တော်တို့ဒီချက်ပို့ပြီးတော့ကောင်းတဲ့အားလုံးပါဝင်နိုင်တဲ့တေချာတဲ့ဒီမိုကရေစီအစိုးရလို့ခံယူထားတယ်ဆိုရင်ကျွန်တော်တို့ကျင့်သုံးကြမယ်ဆိုရင်လူခွေပြီးကိုပို့ပြီးတော့စံနှုန်းပြောင်းလုပ်ပေးပါပြည်သူတွေအတန်ပို့ပြီးတော့နှောက်ထောင်ပေးပါပို့ပြီးတော့ခွင့်ထုတ်ပေးဖို့ကြိုးစားပေးပါကျွန်တော်ပါဝင်ဆွေးနွေးပြီးတဲ့အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ဒီကနေ့ညကျွန်တော်မေးပြအစီအစဉ်အစီအစဉ်အနေဒီမှာလည်းပြီးဆုံးပါပြီ RFA ရဲ့စနေနေ့ညရေဒီယိုအစီအစဉ်တွေ Facebook အစီအစဉ်တွေလည်းစက္ကန့်ပိုင်းတွင်မှပြည်ဆုံးတော့မှဖြစ်ပါတယ်မင်္ဂလာညချမ်းဖြစ်ပါစေခင်ဗျာ